အားလုံးမင်္ဂလာပါဒီနေ့ ਆ DDB ဗီဒီယိုလေးရတော့เนาะ teacher ဟိုဟာ language and literacy မှာအဲခရီးပေးခဲ့သလိုပဲเนาะ emergent literacy အကြောင်းကိုเนเนလေးအသေးစိတ်ပြောချင်လို့ teacher ပြင်ဆင်ထားပေးတာဖြစ်ပါတယ် teacher ကို screen share ခွင့်ပြုပါ teacher ရဲ့เนาะအရင်ဆွေးနွေးမှုမှာဆိုလို့ရှိရင်ကလေးတွေ၃ယောက်ကနေ၃ယောက်ကနေ6ခှိเนาะအသက်အရွယ်မှာရှိတယ်ကလေးတွေရဲ့ literacy development နဲ့ပတ်သက်တဲ့စာတတ်မြောက်မှုဖွံ့ဖြိုးမှုအဆင့်၄ကို teacher အကြံဉာဏ်ဆွေးနွေးခဲ့တာဖြစ်ပါတယ်เนาะအခုဒီနေ့အဲဆွေးနွေးမှုမှာတော့เนาะ teacher တို့စာတတ်မြောက်မှုအဆင့်၄၄ကိုပြန်နှွေးပြီးတော့ဆွေးနွေးပြပါမယ်နံပါတ်2ကတော့အဲ့ဒီစာ တက်မြောက်မှုအစစ်နေတဲကနေအရေးကြီးဆုံးအခြေခံအကျဆုံးဖြစ်တဲ့အစာပြိုအစောပိုင်းเนาะကာလာစတက်မြောက်မှုဖွံ့ဖြိုးမှုเนาะအင်္ဂလိပ်လိုပြောမယ်ဆိုရင် emergent literacy လို့လည်းပြောတယ် early literacy လို့လည်းပြောပါရယ်เนาะအဲ့ဒီဖွံ့ဖြိုးမှုအကြောင်းကိုအခြေတဝင်ဆွေးနွေးပေးမှာဖြစ်ပါတယ်နံပါတ်3ကတော့ နော်အဲ့ဒီအစပြိုးစာတက်မြောက်မှုမှာအခြေခံအပိုင်းကြီး6ခုရှိတယ်ခုခလေးတွေကိုအဲ့ဒီအသက်အရွယ်မှာအဲ့ဒီအပိုင်းကြီး6ခုကိုတည်တည်ချာချာလေ့ကျင့်ပေးရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းလေးကိုဆွေးနွေးသေးပေးပါဖြစ်ပါတယ်နောက်တစ်ခုအဲ့လိုလေ့ကျင့်ပေးဖို့ဆိုလို့ရှိရင်ဘယ်လိုချဉ်ကပ်နည်းတွေနဲ့လေ့ကျင့်ပေးသွားမလဲဆိုတာကိုဆွေးနွေးသေးတွားမှာဖြစ်ပါတယ်เนาะအဲ့တော့တီချယ်တို့ พี่สัตตัญญ์หมูภูมิโตเต้หมูอสินนี่ก็เปลี่ยนพี่เนาะอาจารย์มิ้นเปลี่ยนซื้อด้วยอ่ะมั้ยโซยสัตตัญญ์หมูภูมิหมูโซราบาโอโซโลราแหละเนาะทีเเชรวสาผัดเดสะล้องบ้องตับปุงนี่สาผัดพี่รอนาแหละหมูโตโกเตียนอยู่หน่ายผู้เอาด้วยเนาะคลีริอ่ะเผ็ดจ่ออ่ะเลยเนาะไอ้ အဆင်အမျိုးမျိုးဖွံ့ဖြိုးတိုးတက်မှုအဆင်အမျိုးမျိုးကိုဖျက်ကျော်ရတယ်။အဲ့ဒီဖျက်ကျော်တဲ့အဆင်အမျိုးမျိုးကိုပြောချင်တာဖြစ်တယ်။အဓိကအားဖြင့်စာဖတ်တတ်မြဲစာလုံးပေါင်းတတ်ပုံနဲ့ဖတ်ပြီးတော့နားလည်မှုဆိုတဲ့အပိုင်း၄ပေါ်မှာဖွံ့ဖြိုးတဲ့အဆင်အဆင်ပေါ့နော်။အဲ့တော့ဒီမှာဆိုလို့ရှိရင်တီချယ်ရို၅ဆင့်ရှိတယ်လို့ဆွေးနွေးခဲ့ပါတယ်။အရင်ဆွေးနွေးမှုများတော့ဟာနော်။အဲ့တော့နံပါတ်1အဆင်ကတော့ emergent literacys ဆိုတာက သူကเนาะစာဖတ်တဲ့အဆင့်မဟုတ်သေးဘူးအဲ ABC song လေးဆိုတတ်မယ်เนาะအဲလောက်အဆင့်လောက်ပဲရှိသေးတယ်နောက်တစ်ခုကကြတော့ alphabetic frequency ဆိုတဲ့เนาะစာလုံးတွေเนาะ letter တွေ alphabetic တွေကိုကောင်းကောင်းသိလာတဲ့အဆင့်เนาะအတန်နဲ့ စကလုံးရဲ့နာမည်ကိုတွဲတက်တဲ့အစင်နောက်တစ်ခုက words and pattern လို့ပြောတယ်စကလုံးအစင်ကိုຍောက်သွားပြီနောက်တစ်ခုကတော့အလေအလတ်ဆာဖတ်တဲ့အစင်ຍောက်သွားပြီနောက်ဆုံးတစ်ခုကတော့ကြွံ့ကြွံ့ချင်းချင်းဆာဖတ်တဲ့အစင်ຍောက်သွားပါပြီအဲ့တော့ teacher တို့တစ်ခုနောက်တစ်ခုချင်းစီကိုဟိုเนเนလီအသေးစိတ်ကြည့်လိုက်ရအောင် 1> stage 1က emergent လို့လည်းပြောတယ် early literacy လို့လည်းပြောတယ်เนาะအဲ့ဒီ stage 1မှာကလေးတွေဟာเนาะဘယ်အသက်အရွယ်ပိုင်းခြားလဲဆိုတော့မူကြိုမတိုင်မီနှစ်တွေเนาะ teacher တို့ငွေစားကနေအသက်၅နှစ်လောက်အထိကိုဒီ emergent literacy early literacy လ no? ိ liter phase, te, no? so, ု ka, ati, un, ့ပြောတယ်เนาะ pre literate phase တဲ့เนาะဆိုလိုတာကစာမတတ်သေးဘူးစာကောင်းကောင်းမဖတ်တတ်သေးတဲ့အဲ အကျိုးကိုပြောတယ်အတန်ကိုစတိလာတယ်เนาะတီချဲတို့ကမိလိုက်မယ်ဒီအတန်လေးကဘာသာံလေးလေးပြောပြပါအောင်ဆိုရင်အတန်ကိုပြောတတ်တယ်အဲ့တော့တီချဲတို့ဘာသာစကားမှာ spoken language နဲ့ british language <laughs> ဆိုပြီးတော့အပြောဘာသာစကားနဲ့အရေးဘာသာစကားရှိတဲ့နေရာမှာအပြောဘာသာစကားစတင်ဖွံ့ပြိုးလာတဲ့အဆင့်ဖြစ်ပါတယ်เนาะအဲ့တော့ kg ရောက်လို့ရှိရင်တီချဲတို့ language ဟို ဘာသာစကားဖို့မျိုးမှုမှတ်တိုင်တွေမှာเนาะ KG အသက်၅နှစ်ရောက်လို့ရှင် sentence ကြီးကောင်းကောင်းပြောနိုင်ရမယ်စကားလုံးဝေါဟာရလည်း၄000ကနေ6000ခန့်အဖျော်ပြနိုင်ရမယ်ဆိုပြီးတော့ဒီချယ်တို့ဆွေးနွေးခဲ့တာရှိပါတယ်เนาะကာယန်ဤခင်ဗျားတွေတချင်းတွေကောင်းကောင်းစုတက်ရတော့မယ်ဆိုပြီးတော့เนาะတချို့ခလေးတချို့ เอ่อคล้ายๆเลยเนาะตะเช้งโห่2หนิละกันนี่ซะไปแล้วสูบดับเลยเนาะឧបมาตกขึ้นแต่ตะเช้งတော့မဟုတ်ဘူးပေါ့เนาะ rain rain go away ဆိုแล้วตะเช้งอูเลี้ดิမျိုးဆိုရင်2หนิละกันเนาะดิเฉญนี้เลยဆိုရင်ตะหนิเนี่ยชิละมาซะไปแล้วสูบดับไปไอ้ตะเช้งเนาะအဲ့တော့ဒါကို early เอ uh, ่อ emergent เ uh, อ่อ อสะพโยษัตตเมี่ยวหมูอสินุขอပါတယ်เนาะอสินิกก็တော့ซะซะลงญาကိုเนาะจวนๆจิงๆพัดနိုင်ပြေเอဆိုရင်เอလို့ပြောနိုင်ပြီး a b c d ကိုဒီมาเนาะဒီเฉปัดถาသည်လို့ပဲဒီสะလုံးนี่ကိုเนาะ teacher เนาะสะกล้องนี่ letters อี alphabet ดิโอกางๆติเด้ดิมาสยามก็ป่ะรู้ရှင်คลีก็กางๆบ่ผิดแหละจี้ ddot บีเนาะไอ้อสินโหหยอกไปเออไอ้อสินโหหยอกไปဆိုလို့ရှင် teacher โหกะไอ้อสินกะ KG เนี่ย Grade 2อสบายผิดเด้เนาะอသက်5နှစ်กะนี่6နှစ်อธิมาဆိုอะหล่าหมูเลีดิหย่ําเนาะสะလုံးอสินโหဝင်หยอกล่ะมั้ยสะလုံးตะคั่ว စလုံးတလုံးနှလုံးသုံးလုံးပေါင်းပြီးလို့ရှိရင်ဒီချယ်ရောစကလုံးအစင့်ကိုရောက်လာမယ်เนาะစလုံးနဲ့အမည်ကို letter name ကိုကောင်းကောင်းသိလာမယ်စလုံးနဲ့စလုံးစလုံးရဲ့အမည်ကိုကောင်းကောင်းတွဲတတ်လာမယ်စလုံးနဲ့အတန်တွေကိုခွဲခြားတတ်လာမယ် fourth the เนาะဒီမှာဆိုရင် th ဆိုတဲ့เนาะ အာဒ uh, no? no? ါခေ uli, ia, ါ်လ no? ေအတန်အပြေ ia, no? ာ့စားเนี่ย the look ခေါ်ရဲ voice sound ပေါ uga, no? now, ma, ့เนาะအဲ့တော့အဲ့ဒီလိုမျိုး an voice sound တို့ voice sound တို့ကိုတီချယ်ရိုးတွေခလေးတွေကခွဲတတ်လာမယ်เนาะ now alphabetic principle လို့ခေါ်ရဲเนาะစကားလုံးတွေเนี่ยပတ်သက်တဲ့အခြေခံမူတွေကိုစတင်နားလည်လာမယ်ဥပမာအဖြစ်เนาะ alphabetic principles ကြီးကအများကြီးရှိတယ်ဥပမာအဖြစ်ဆိုလို့ရှိရင်တီချယ်ရိုးကเนาะနောက်မှဖော်ပြထားတာ ဒီချက်ပြောပြပါမယ်နော် slightly တခုနောက်တခါ phonemic awareness ကိုကောင်းကောင်းနားလည်ရမယ် phoneme ဆိုတာတန်ရင်เนาะအင်္ဂလိပ်စကားဘာသာစကားမှာတန်ရင်44လုံးရှိတယ်အဲ့ဒီ44လုံးကိုကောင်းကောင်းမဖြစ်လေနားလည်ပြီးသားဖြစ်ရမယ်เนาะနောက်စကားလုံးတွေရဲ့အဋ္ဌိပယ်ကိုသူက decode လုပ်နိုင်ရမယ်เนาะအဋ္ဌိပယ်ကိုဖော်ထုတ်နိုင်ရမယ်เนาะနောက် sub byte လေးတွေဟိုအတိုလေးတွေကို ကမှန်းပြီးတော့ဖတ်တတ်လာမယ် text အတူလေးတွေကိုဒီကုတ်เนาะအသေးပေဖော်ထုတ်နိုင်တဲ့အဆင့်ကိုရောက်ရပြီပေါ့เนาะအဲ့ဒီအဆင့်ဟာ stage 2ဖြစ်ပါလေအဲ့တော့ဒီမှာ alphabetic principle ဆိုလို့ရှိရင်เนาะ teacher တို့အဲခေါ်လေဒီစကားလုံးတွေဆိုတာဟာเนาะ စကလုံး letters တွေနဲ့ ABCD ဆိုတဲ့ letters တွေနဲ့ပေါင်းထားဟိုဖွဲ့စည်းထားတာဖြစ်တယ်အဲ့ဒီစကလုံးတွေဥပမာအေဆိုတဲ့စကလုံးနဲ့ n ဆိုတဲ့စကလုံးလေးပေါင်းလိုက်ရင် an ဆိုတဲ့ n ဆိုတဲ့တခုကိုဖြော့ပြရတဲ့စကလုံးရတယ် f လေးထပ်ထည့်လိုက်လို့ရှင်း fan fan ဆိုတဲ့ဘာဖြစ်လဲ အာတန်ကာဆိုတဲ့အတိတ်တွေရက်တောင်ဆိုတဲ့အတိတ်တွေက <c oughs> ိုရရဲဆိုတာမျိုးလေးတွေသူတို့ alphabetical principle ဒီမှာဆိုရင်နောက်ထပ် principle တခုက consonant ဆိုတဲ့ဖြီးတန်ရဲ့အာဖြီးတန်ရဲ့နောက်မှာတရတန်လိုက်တယ်ပြီးရင်ဖြီးတန်လာလိုက်ရင်အဲ့ဒီ pattern ကို CVC pattern လို့ခေါ်ရဲဒီဟာကเนาะ စကလုံးအပံတတန်နဲ့ရှိတယ်ဖန်ဆိုတာတတန်အတန်တတန်နဲ့ထွက်တဲ့စီဘယ်တစ်ခုပဲရှိတယ်စတဖြစ်အဲ့ဒါကြီးအကုန်လုံးเนาะဟိုဒီအကောက်အမှုကိုဆယ်ရူကအယ်ဖာဘက်တစ်ပရင်းစစ်ပယ်လို့ခေါ်တယ်အဲ့တော့ရိုးရှင်းတဲ့အယ်ဖာဘက်တစ်ပရင်းစစ်ပယ်တွေကိုခလေးတွေစပြီးတော့နားလေတဲ့အစဉ်ဟာအစဉ်နှင်မှာမှာဖြစ်ပါမယ်เนาะအဲ့တော့အစဉ်၃ကြာတော့ what's a pattern ကြီးစကလုံးကြီးကောင်းကောင်းသိပြီး เนาะสระกล้องนี่โก้งๆผัดตัดไปติละရှင်ป้องตระแหน่นี่สระกล้องป้องตระแหน่นี่คุณน่ะติแค่เปลย CVC ป้องตระแหน่ล่ะเนาะ CVCC ป้องตระแหน่ล่ะสัททิพย์ติคลิปเนี้ยอ่ะคွဲชาตัดลาได้อสินผิดเติ้ดตุอัตตักก็တော့เนาะเกรด1เนี่ยก็เกรด4 10หนิละทีปอนเนาะอะรอโกผัดท่าฤฤโกเลยคุณน่ะก็ซิมเปิลแท็กซ์เลยดิผัดตัดไปผัดท่าฤฤโกเลยเปลี่ยนเปลี่ยนได้มีสระผัดน้องแล้วเปลี่ยนลาไปวอหาระฤฤเลยจวยวะลาไป ပြေးတဲ့အခါကျ reasonning နဲ့ကောင်းကောင်းလှုပ်လက်တက်လာပြီးစက်လုံးပေါင်းတပ်ပုံတွေရေးတက်လာပြီးနောက်တန်တူចောင်းခွဲ ड़ी ပေါ့เนาะ new ရူ new နဲ့ new နဲ့အတန်တော့တူတဲ့အသေးပဲမတူဘူးဆိုတော့တပ်ပုံတွေကိုလည်းစတဲ့တည်လာနော် စာရေးတဲ့အခါမှာ spelling pattern นี่ CVC word pattern นี aw, ่ကိုလေកောင်းကောင်းသိလာပြီးဖြစ်တယ်အဲဒီအဆင့်ငူတီချယ်တော့က words and patterns ဆ no? ိ aw, mee, ala, no? ame, iri, aja, ုတဲ့ number 3အဆင့်လို့ပြောတယ်เนาะ number 5အဆင့်ကတော့စဖတ်ကောင်းကောင်းမဖတ်တတ်ပါဘူးเนาะ intermediate reading ဆိုရင်စကိုတွတ်တွက်လက်လက်လည်းဖတ်တတ်မယ်တိတိကျကျမှန်မှန်ကန်ကန်လည်းဖတ်တတ်လာဖတ်တတ်နိုင်တဲ့အဆင့်ဒါပေမဲ့ဟိုလိုမျိုးစာကြီးပဲအများကြီးကို ဖက်နိုင်တဲ့အဆင့်တော့မရောက်သေးဘူးเนาะဝဏတလုံးတစ်ပါးတဲ့စကလုံး၄ကိုဖက်တတ်တယ်စလုံးပောက်တတ်တယ်เนาะ Grade 3နဲ့ Grade 8 Java Color တွေကြွန့်ကြန့်ဂျင်ဂျင်တက်လုံကောင်းကောင်းဆိုတာကเนาะထောက်လျှော့ဖက်သွားနိုင်လားเนาะကြွန့်ကြန့်ဂျင်ဂျင် fluent ဖြစ်ဖြစ်ဖက်သွားနိုင်တယ်တက်လုံကောင်းကောင်းထောက်လျှော့เนาะမနာဘဲနဲ့ဖက်သွားနိုင်တယ်เนาะနောက် sidebar တွေကိုအ깨ဖြတ်သုံးသက်တတ်လာတယ်ဆိုလိုတာကဒါဒီเนาะ fiction la fiction so da uh, ko say ku yin sa la non fiction la no uh, di so de no sa, sa le, vi, usa, zi, ra, le, ne, de a myo sa de wo le ti la bi pao sat su si sin sa chin go le pyu lut nai ne ta kha le chai prediction so de no uh, ba khom le di di teacher ro uh, predict lut de so da ga khat man na no khat man na le wo le tu ro khat man tat na la nai mi a lo sa ga lo wor er ha oh ra jwe wa la နော်အဲ့တော့နောက်သကကလုံးရဲ့အရင်းမြစ်တွေဘယ်လာလဲဆိုတာကိုလေနားလည်လာပြီးသကကလုံးဖွဲ့စည်းမှုတွေเนาะရှေ့ကစရင်ဘာဖြစ်မလဲနောက်ကဆက်လို့ရှိရင်ဘာဖြစ်မလဲเนาะဟိုဥပမာဆိုလို့ရှိရင် YOUNG Yang ဆိုတဲ့သကကလုံးဒီငယ်ရွယ်တော့ပို၍ငယ်ရွယ်တော့ဆိုလို့ရှိရင်နောက်က ER ဆက်ရမယ်ဆိုတဲ့ဟာကိုလေသိလာပြီးဒါမှမဟုတ်လို့ရှိရင် နေ no? so lo, ာ် so happy ဆိုတဲ so no? ့စကားလုံးပျော်ရွှင်သောမပျော်ရွှင်မှုဆိုရင်ရှေ့ကနေ unhappy ဆက်ဆက်ရမယ်ဆိုရယ်เนาะ ethic sex ဒီအကြောင်းကိုလဲနားလည်လာပြီနောက်တစ်ခါခုနပြောတဲ့တရအတန်ဒီဂျီးတန်ဒီเนาะ silver silver ဆ uh, no? um so ိ a ုတာဟိုဝဏဘယ်နှလုံးเนาะ teacher တို့ဥပမာဆိုရင် cat ဆိုရင် cat cat เนาะအတန်တလုံးမဲ့ဟိုဝဏတလုံးလို့ပြောတယ် နော်ဥပမာဆိုလို့ရှိရင် teacher တော့အ unhappy ဆိုရင် and happy ဘ so, uh, well, ောနာဘယ်နှလုံးပါနေလဲ၃လုံးပါနေတယ်နော် uma big ဆိုရင်တလုံးမဲ့ big girl ဆိုရင်အတန်ကဝနနှလုံး silver နှလုံးပါတယ်ဆိုရဲဟာမျိုးကိုနာ त, अ, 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 းလည်လာပြီးเนาะအဲ့ဒီအပေါ်မှာ multi ပြီးတော့เนาะရှည်တဲ့စကလုံးတွေကိုရှည်ရဲဆိုတာ long ဖြစ်တဲ့เนาะပို့ပြီးတော့ရှည်ရဲစကလုံးတွေကိုတောင့်တက်လာပြီးဥမာ crocodile เนาะ crocodile အတန်ပေါ်မှာ multi ပြီးတော့သူတို့အဲ့ဒီစကလုံးတွေတောင့်တက်သွားပြီးအဲ့ဒီအဆင့်ကို teacher က intermediate အဲအဆင့် reading အစင်းက so, no? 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 uh, no? ိုခေါ်ပါရယ်နောက်ဆုံးအဆင့်တစ်ခုကတော့တကယ်ကို advance reading เนาะအတက်ကြီးတဲ့လူတွေ grade 6နဲ့အထက်เนาะနည်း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 စဉ်တတ်လာမယ်စဉ်စားတတ်လာမယ်เนาะ derivation นี่ဘယ်ရနေဘယ်သူနဲ့ဆက်သွယ်ပြီးတော့ဘယ်လိုမျိုးဖြစ်လဲဆိုတဲ့เนาะဒီเอ่อဘယ်ကလေးဆက်သွယ်မှုပုံစံတွေကိုလဲသိလာမယ်စာလုံးပေါင်းတပ်ပုံရေးထုံးရေးနည်းတွေကိုလဲပုံပုံဖြံ့ဖြိုးလာမယ်เนาะ capture Uh, capture letter เบยสะเมเบเนียမှာ full stop เบเนียမှာ comma เบเนียမှာ apostrophe เบเนียမှာ exclamation စသဖြင့်ရေထုံးရေးနည်းတွေကိုလဲပို့ပြီးတော့ទីละมั้ยเนาะနောက်တစ်ခုอ่ะอตวีดิป้อเนาะ tin has ซึนซ้าပြီးတော့ซึนซ้าတဲ့อตวีดิကိုผ่อปะပြီးတော့เย้าตาเย้าตาลาနိုင်มั้ยพัดลาနိုင်มั้ยเนาะเออ recipe phổ biến là đồ hara đi nhả làm em bỏ ứu xụp thới cái xà bãy đi phắt là nai mê nó xà cũng xoe xoe mềm mềm ね nhả nhả phắt là nai mê sự bị đó mà ờ tí xịn nó xuống xịn bọ nó ờ rồi teacher ừ khúc teacher hồi mà ừ nó အဲ့တော့ဒီအတက်အပိုင်းชาဆိုတာကတော့เนาะဒါရေဘူးရပြောထားတာဖြစ်တယ်เนาะဒါပေမဲ့တကယ်တမ်းကြလို့ရှိရင် advance reading ကိုစောစောရောက်သွားတဲ့အစာမြည်းများဖတ်တယ် exposure မြည်းများရထားရင် advance reading အဆင့်ကိုစောစောရောက်သွားမှာပေါ့เนาะအဲ့ဒီလိုမျိုး teacher တို့မှတ်လို့ရပါတယ်เนาะအဲ့တော့ teacher ကကเนาะအခု ဘာအကြောင်းပြောမလဲဆိုတဲ့အခါကျတော့เนาะအစပိုင်းအစောပိုင်းကာလစာတက်မြောက်မှုအဆင့်ဆိုတာပထမဥဆုံးအဆင့်ဟိုပဲအဲဒီဆွေးနွေးချက်မှာမိမောင်းထိုးပြီးတော့အသေးစိတ်ပြောသွားပါမယ်เนาะအဲ့တော့အဲ့ဒီပထမဥဆုံးအဆင့်မှာတီချာတို့ကเนาะအဲဘာဒီ ประถมอุซงอสินเนาะอสอปโยอสินอซอบายกาละอสินมวยซะก็นี่โหพรีสคูลอายุเลยปอนเนาะไอ้อายุเลยตาบาจออี้จี้ตาเลยสุดะคาจารอเนาะคลีดิฮาซาเยลุตินเมสะลุงเยลุตินนีตามะหุบเพเนกะซายินเนี่ยเนาะดิโลမျိုးซัดตက်မြောက်မှုအတွက်အစင်သင်းဖြစ်အောင်เนาะတီချာရို့အဲ ဖြစ်နေတဲ့ဖြစ်စဉ်ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အရောင်လေးတွေเนาะကစားရင်းနဲ့အရောင်လေးတွေသိမယ်အဲ့ဒီအရောင်လေးတွေကမှအရောင်နေအပြာကိုသိမယ်အဝါကိုသိမယ်အနီကိုသိမယ်ဟုတ်လားအနီကိုဗမာလိုအနီเนาะအင်္ဂလိပ်လို red blue yellow စသဖြင့်เนาะဒါကိုစပြီးတော့မှသိလာတဲ့အဆင့်ကစားရင်းနဲ့ကလေးတွေကစပြီးတော့သိလာတဲ့အဆင့်ဖြစ်ပါတယ်เนาะဒါကြောင့် early literacy emergent literacy ကအရေးကြီးပါ နော်ဒီအစ်စ်နေမကြော်ဖို့ရံရေးကြည်ပါတယ်နော်နောက်ခလေးတွေကရုပ်ပုံနေတင်ဂိတတွေမှာအဓိပ္ပယ်ရှိချောင်းသိနေတယ်ဒါကြောင့်မို့လို့ဒီမှာဆိုလို့ရှိရင်နော်ဟိုဒီဒီစိတ်ကူးရင်ပကြီးပေါ့နော်ချစ်ချင်ရချစ်တယ်ဘလို့ချစ်ချင်ရလဲချစ်ပြီမြေသူတို့မှာအဓိပ္ပယ်ရှိတယ်နော်အဝါရောင်လေးနဲ့အစွဲတယ်အပြာရောင်လေးနဲ့စွဲတယ်စသဖြင့်နော် အရာတိုင်းအရာတိုင်းမှာเนาะယုတ်ပုန်တိုင်းယုတ်ပုန်တိုင်းတင်ကြိတတိုင်းတင်ကြိတတိုင်းမှာအတိတ်ပဲရှိချောင်းစတင်တည်လာတယ် เนาะအဲ့ဓာရီကိုမှတ်မိနေကြရဲ့เนาะနောက်တစ်ခုကကြတော့တီချယ်ရောเนาะဒီ pre literacy skill ကเนาะအဲ့ဒါကြောင့်တီချယ်ရော pre literacy skill လိုပဲခခ early literacy skill လိုပဲခခ emergent literacy skill လိုပဲခခဒီအဆင့်ကိုပြောတာပဲဖြစ်တယ်เนาะအဲ့ရဟာဒီခလေးဖွံ့ဖြိုးမှုနောက်ပိုင်းဖွံ့ဖြိုးမှုတွေအရင်အရေးကြီးရယ်ဆိုတဲ့အချက်ကိုဟိုမှတ်ထားဖို့လိုတယ်เนาะဒါကြောင့် the emergent literacy ဆိုတဲ့စကားလုံးကိုเนาะပညာရှင်ဒေါက်တာမယ်ရီကလေးကเนาะအာစတင်ပြီးတော့1966ဟုတ်တယ်1966မှာစတင်ပြီးတော့တတ်မှတ်ခဲ့တာဖြစ်တယ်သူရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကလေးတွေဟာတဲ့เนาะဒီ language နဲ့ပတ်သက်တဲ့အသိပညာတွေ language, sagage, bahasa saka, sa ဖြေးချင်းစဖတ်ချင်းစတာတွေကိုတဲ့အသင်ယူရရှိတယ်တဲ့เนาะဘယ်အချိန်မှာလဲကြောင်းကြီးမတက်ခင်မှာစတင်ပြီးတော့သင်ယူနေပါတယ်ဆိုတဲ့ဟာကိုသူကပြောခဲ့တယ်ဒါကြောင့် literacy development ကတဲ့ early in the child life เนาะကလေးဘဝငယ်ငယ်တည်းကစဖြစ်တခဲ့တယ်အမြင်စင်ဆက်မပြတ်စဆက်ပြီးတော့ဖွံ့ဖြိုးတွားတဲ့ဖြစ်စဉ်ဖြစ်တယ်လို့သူကအ อไตเปพอทุ๊กแค่บาร์เลยเนาะอ่ออเชกันอ้ายป้ายนี้6ခုကိုကြည့်ရင်နံပါတ်1က <laughs> <laughs> vocabulary skills နံပါတ်2က narrative skills not print motivation print awareness เนาะ um letter knowledge phonological awareness ကျန်တဲ့ဟာလေးတွေကြတော့เนเนလေးလွယ်တယ်ဒီ phonological awareness ကကြတော့ teacher ထပ်ပြီးတော့အဲ့ဒီအောက်မှာစင်ပွားတွေတိ့ဖို့ပြီးအများကြီးရှိသေးတဲ့အတွက်ကြောင့်เนาะတခုချင်းစီကိုဒီအပိုင်းကြီး6ပိုင်းနဲ့ပတ်သက်ပြီးတော့เนาะတခုချင်းစီကိုကြွားကြာရအောင် အဲ့တော့နံပါတ်၁ကတော့ဝါဟာရနဲ့ပတ်သက်တဲ့ကျွမ်းကျင်မှုเนาะဘာမှမခက်ဘူးအရာဝတ္ထုတွေကိုစက်လုံးပေါင်းပေါင်းတာလည်းမဟုတ်ဘူးအတန်လည်းမဟုတ်ဟိုဘာခေါ်လဲစက်လုံးပေါင်းပေါင်းတတ်တာလည်းမဟုတ်ဘူးရေးတတ်တာလည်းမဟုတ်သေးဘူးဒါပေမဲ့ဒါကိုမြင်ရင်ဒီလိုအတန်ထွက်တတ်တဲ့เนาะ knowledge of words and their meanings ဟောဘုကလီ Spanish เนาะ white cabbage သာတဲ့ဖြင့်เนาะခလေးတွေကဒီလိုမျိုးเนาะမိပတွေအဲလေ့ကျင့်လေစအောင်ရုပ်ပုံတွေကနေအစ်စင်ပုံတွေကိုထောက်ထောက်ပြီးတော့ဗာလေးတွေဆိုတာတိတယ်ဆိုတဲ့အစ်စင်ကိုတီချာရောဘောဟာရเนาะအရာဝတ္ထုတွေဘောဟာရတွေကိုအဲ အမီကိုသိတဲ့အဆင့်ဆိုပြီးတော့မာတီချယ်ရူပြောပါတယ်เนาะအဲ့ဒီအဆင့်ကအစောဆုံးဖြစ်တယ်ပြီးလို့အဲ့ဒီအဆင့်မှာပြီးခဲ့ခါကြတော့တီချယ်ရူကเนาะစက်လုံးအမီကိုစပြီးတော့သင်ယူမှာစက်လုံးများတွေအတန်ကိုရှိချောင်းတိတယ်အဲ့ဒီအတန်တွေကိုမှတ်မိတယ်เนาะအဲ့ဒါကိုတီချယ်ရူက let the knowledge လို့ပြောပါမယ်နောက်တစ်ဆင့်အကြတော့ print awareness ကလေးတွေဟာเนาะပုံနှိပ်စက်လုံးတွေကိုကောင်းကောင်းတည်ပြည့်မှာเนาะဥမာ ဘကလဲဆိုင်ဟို shopping mall တွိုင်းနေဆိုင်နံပါတ်လေးကိုဆိုင်နံပါတ်လေးရဲ့စကလုံးလေးကိုသူကဒါဆက်လုံးလေးဆိုတာကိုသူစကြည့်တော့မှတတိပြုမယ်။နောက်စအုပ်တီကိုဘလိုကင်တွေ့ရမလဲဆိုတာကိုသိရှိတယ်เนาะ။အဲ့တော့စအုပ်ကိုဘလိုလှန်ရမလဲဆိုတာသိရှိတယ်။ဒါခလေးငငယ်လေးတဲရကနေเนาะ။အဲ့ဒီလိုမျိုး exposition မျက်များပေးထားရင်စအုပ်တီနဲ့เนาะမျက်များဟိုဘကလဲရင်းနှီးကျွမ်းဝင်အောင်ပေးထားမယ်เนาะဟို ซုပ်ชินซုပ်เปี้ยจิญเปี้ยดาเจ้ามุโลเนาะติเชรัวคฺลีดีโลลาตาอายุเคลีดี နော်ပထမအ우ဆုံးစာကင်နဲ့စာအုပ်တွေကိုအခုနောက်ပိုင်းမှာဆိုလို့ရှိရင်အဝစ်နဲ့လုတ်တဲ့စာအုပ်တွေကိုတွေထွင်ပြီးတော့ပဲဖြစ်လဲလုတ်လိုက်အဲ့ဒါဆိုလို့ရှိရင်ခလေးမပြဲဘူးပေါ့เนาะဘလို့မဟိုဟာမဖြစ်ဘူးအဲ့ဒါမျိုးတွေကိုလုတ်လာတယ်အဲ့တော့ရေးထားတဲ့စကလုံးတွေကိုဘလို့ဖတ်ရလဲဆိုလိုလာစာဖတ်တတ်သေးတာမဟုတ်ဘူးဘယ်ဘက်ကနေညာဘက်ကိုတွားတယ်ဒါအင်္ဂလိပ်စာမြန်မာစာလည်းဘယ်ဘက်ကနေညာဘက်ကိုတွားတယ်เนาะဒါပေမဲ့ teacher တို့ ဂျပန်စာဆိုရင်အပေါ်ကနေအောက်သွားမယ် Arabic ဆိုလို့ရှိရင်အဲညာကနေဘယ်ကိုသွားတယ်စသဖြင့်သူတို့ရဲ့ဘာသာစကားနဲ့ပတ်သက်တဲ့เนาะစဖတ်တဲ့အဲဒါခေါ်လဲ rule တွေပေါ့เนาะခုနကဒီချက်ပြောတဲ့ alphabetical principle ဟာဘယ်လိုရှိလဲဆိုတာကတို့က yin-yang ဝင်ပြီးသားဖြစ်တယ်ဒါ print awareness ပေါ့เนาะ အဲ့တော့ပုံနဲ့စလုံးကြောင့်စပြီးတော့နားလေလာတယ်။စအုပ်ရဲ့ရှေ့ဖုံးနောက်ဖုံးကိုတည်တယ်နော်။ဒီနေရာမှာအဲ့ဒါကနော်တီချယ်တော့တီချယ်ဆိုလို့ရှိရင်ခလေးကိုငငယ်လေးကလေးကစအုပ်တအုပ်ကိုကင်မီဟေ့ဆိုကလေးကသူ့ကိုစာရေးသူအမည်ကဒီနေရာမှာစာရေးသူကိုဖတ်တတ်သေးတာမဟုတ်ဘူးနော်။စာရေးသူကဒီနေရာမှာတယုတ်ဖော်သူကဒီနေရာမှာဆိုတာကိုတီချယ်ရောအမြဲတမ်းသင်ပေးတယ်။နားရည်ဝအောင်ကိုကဖတ်ပြတယ် နော်ပြီးတဲ့အခါကျတော့စာကြောင်းဟာအပေါ်ကနေအောက်ကိုချီတွားရမယ်ဒီချယ်ရူးအင်္ဂလိပ်ကောင်းမြန်မာဟောဗေမညာကိုဖတ်တယ်เนาะစက်လုံးတစ်လုံးဒီမှာကြားမှာ space လေးရှိရဲစကလုံးဟာကြာပွက်ကြာပေါ့เนาะစာပုတ်စာပိုက်စာမျက်နှာစာတစ်ပြည့်အဲ့လာတွေကိုစပြီးတော့ကလီယားနားလေနားလေတဲ့ဟာ go print awareness လို့ခေါ်ပါတယ်နောက်တစ်ခုကအဲ့ဒီလို print နေကိုမြင်တာနဲ့ကလီယားစိတ်ဝင်စားဖို့ နော်ပျော့ပျော့ရှင်ရှင်ဖြစ်ဖို့အငြင်းန်းခံစားအောင်ဆိုရင်ကြိုင်ကျင်နေကြန်ကျင်နေနော်အရုပ်တွေကိုလက်မျိုးထိုးပြီးတော့ထောက်ချင်နေအတန်ဝူဝနဲ့ထွက်ပြချင်နေအဲ့ဓာမျိုးတွေကိုဖြစ်အောင်နော်ခလေးကိုအငြင်းန်းလေ့ကျင့်ပေးရမယ်နော်အခု teacher တို့အဲ teacher အမြဲပြောလိမ့်ရှိတဲ့ဇာတ်ရှိပါတယ်အခုရေတွင်တူအခုရေကြီးတောက်ရှင်တော့မရခလေးကိုနော် teacher တို့စာဖတ်စေခြင်းနဲ့စာဖတ်ချင်းမှာမွေ့လျော်စေခြင်းနဲ့ litrate ဖြစ်စေခြင်းဆိုလို့ရှိရင်ခလေးကိုစာအုပ်တွေနဲ့မြန်မြန်ရှင်းနှီးအောင်လုပ်ပေးထားရမယ်သူပတ်ဝင်ခြင်းမှာသူလැလဲမိတဲ့နေရည်အကုန်လုံးမှာစာအုပ်ကိုယူလို့ရအောင်လုပ်ပေးရမယ်အဲ့ဒီလိုမျိုးကို teacher တို့စပြီးတော့လေ့ကျင့်ပေးခြင်းဒီစာအုပ်နဲ့မွေ့လျော်အောင်လေ့ကျင့် teacher to print motivation app in lo kho ba no chronological awareness ka atan ne sa lone ne no sound and symbol sound and letter a da de ko a myo myo kain twel lou saung nai ne no zaga atan ne wo ache khan pi lo le la ti ชี phonological awareness လို့ခေါ်ပါတယ်เนาะအဲ့ဒါကြောင့် sound အသံကူနားလေရမြဲစကားလုံးကိုနားလေရမြဲဘယ်အသံဟာဘယ်စကားလုံးဒီဘယ်အသံနဲ့စလုံးပေါင်းထားတယ်ဆိုတာကိုနားလေရမြဲအဲ့လိုဖြစ်ဖို့ဆိုလို့ရှိရင်တီချယ်တွေကကလေးတွေကိုများများနားထောင်တွင်ပေးရမြဲ မြန်မြန်ရွတ်ဆိုခွင့်ပေးရမယ်နော်ဒါကြောင့် nursery rhyme တွေဒီမှာ rock a bye baby လို့တချို့မျိုးတွေမြန်မြန်နှားထောက်မယ်နှားထောက်ရင်နားရီဝပါပြီဆိုသူတို့ကပါဇက်ကနေပဲဖြစ်တယ်အဲ့ဒီအတိုင်းလိုလိုက်ပြီးတော့ဆိုမယ်ဒါကြောင့်မြန်မြန်နှားထောက်မယ်မြန်မြန်ဆိုမယ်မြန်မြန်ပြောခွင့်နော်ထပ်ခါထပ်ခါရွတ်ဆိုပေးဒီမှာ phonological awareness ကရသွားမယ်အဲ့ဒီ phonological awareness ကိုလေ့ကျင့်ဖို့အတွက်ဆိုရင်အောက်ဘက်မှာ teacher ထပ်ပြီးတော့အပိုင်းလေးတွေခွဲထားတာကိုဆက်လက်တင်ပြပါမယ်เนาะနောက်ဒါက emergent literacy stage မှာအရေးကြီးတဲ့เนาะအပိုင်းနောက်တစ်ပိုင်းညာကြတော့ခလေးတွေဟာသူတို့ကြားတာကိုပြန်ပြောတတ်ရเนาะဟိုပုံမြင်နေနားထောင်ပြီးလို့ရှင်နားထောင်တဲ့ဟာကိုသူတို့ဟာနေသူတို့ကိုပြောသလိုကြီးတော့เนาะအသာဆုံးပြောတတ်မှာမဟုတ်ဘူးဒါပေမဲ့သူတို့နားလေတလို့သူတို့เนาะ သူတို့ရဲ့သုံးနှုတ်နဲ့စကားလုံးတွေနဲ့ဆက်ပြန်ပြောတတ်ရမယ်เนาะဒီမှာဆိုရင်ဒီကလေးနှစ်ယောက်ဘာကစားနေလဲဆိုတော့ဟိုပါเนาะဒီချယ်တို့ဒီရိုးပလေးပေါ့အီမီတေးရှင်းပလေးပေါ့เนาะဟိုဒီမှာဘာခေါ်လဲဈေးရောင်းနေဒီမှာဈေးဝယ်နေဆိုလို့ရှိရင်ဒီနှစ်ယောက်ကစကားအပြောအဆိုเนาะအာအရာဝတ္ထုတွေကိုဖော်ပြနိုင်တယ်ပြန်ပြောတတ်နိုင်တယ်เนาะဒီမှာဆိုရင်လေဒီချယ်တို့เนาะဒီဘာခေါ်လဲ dream လ no? ုပ so e ်တယ်ပ uh, ေ are, ar ါ့เนาะလေရင်စိမြဗာညာဒီမှာတရားမနဲ့တရားဆက်သွဲပြောဆိုမယ်အဲ့ဒါလို့အပြောပြောင်းပြောတတ်တဲ့စကားလုံးတွေကိုအကောင်အောင်နားလည်နိုင်ရမှာပြောတတ်ရမှာဖြစ်ပါတယ်အဲ့ဒါက narrative skills component န no? ေဖြစ်ပါတယ်เนาะအဲ့တော့ teacher တို့เนาะဒီအဲ early literacy uh, development stage မှာ teacher တို့သိထားရမယ့်စကားလုံးကခုနပြောတဲ့เนาะ chronological awareness စကားအတန်တွေရဲ့เนาะအပြောပါတာစကားရဲ့အစိတ်အပိုင်းတွေဘာ၄ရှိလဲဆိုတာကိုသတ်မှတ်ဖော်ထုတ်မယ်အဲ့ဒီအတန်တွေကိုခိုင်တွေ့လှောက်ဆောင်မယ်เนาะသူကအလုံးเนาะခုန phonemic တို့ phoneme တို့စတဲ့ဟာ၄အကုန်လုံးရဲ့เนาะအပေါ်ကခြုံပြီးထွမ်းခြုံထားတဲ့เนาะတမ်အဲစကားရဲ့တခုဖြစ်တယ်အဲ့ဒါကိုသိရမယ် phoneme ဆိုတာဘာလဲဆိုလို့ရှိရင် teacher တို့အတန်တန်ကိုထွက်တော်မယ်ဆိုလို့ရှိရင် อธีซงอตันยูนิคเนาะอธีซงดอกเตอร์မျိုးပြောမှာဆိုရင်ตန်ยင်းလို့ပြောတယ်เนาะအဲ့ဒီလို့အธีซงအตันยูนิคยูนิคပေါင်းတော့မှာအตันအဲစကလုံးတစ်ခုရဲ့အตันထွက်လာတာเนาะအဲ့တော့โฟนิ่งမှာညီမှာဆိုရင် S လို့မပြောเนาะ S ဆိုလို့ရှိရင် teacher တို့ကဘာဖြစ်သွားမှာလဲအဲอัลฟาเบทလို့ခေါ်တယ်စက်လုံးဖြစ်သွားမှာစက်လုံးရဲ့နာမည်ဖြစ်သွားမှာ teacher တို့က S それสะกะล้องเนี่ยอตันดิเนาะด่าไว้ผิดดิทุกอตันถั่วกะเนาะเนาะอุมา S U N สุอย่างสดะยะอดะยะนะดะยะซันสุภิโรมาเนาะไอ้อตันโกทีเชอร์ว่าสอสอตันโลไม่ถั่วกูเนาะ အတန်အဲ့ဒ no? no? uh, uh no? ါဆိုရဲဟာဒီအတန် unit တခုဖြစ်ပါတယ်เนาะအဲ့တော့အင်္ဂလိပ်စာမှာအတန် unit ဒီအ44လုံးရှိတယ်เนาะအဲ့ဒါတွေကိုခလေးတွေအကုန်လုံးသိရမြဲသိလို့ရှင့်အဲ့ဒီပိုနင်းတွေမှာပါတယ်เนาะတန်ရင်းတခုချင်းတခုချင်းကိုလည်းသိရမြဲအဲ့ဒီတန်ရင်းတွေပူပေါင်းပြီးတော့เนาะဟိုစကလုံးအတန်တွေထွက်နိုင်တယ်ဆိုတာလည်းသိရမြဲအဲ့ဒီမှာ teachero phonemic awareness မှာအတန်တစ်ခုကိုဖြုတ်လိုက်လို့ဥပမာခုနက FAN ဆိုတော့အတန်မှာ F အတန်ကို teachero ကဖြုတ်လိုက်လို့ shift AM အတန်ပဲကျန်မယ် M FAN เนาะထပ်တိုးလိုက်ရင်เนาะ S A N SUN နော်စသဖြင့် teacher တို့အတံကိုလဲတိုးရင်လဲထုတ်ထွက်ရမယ်ဟိုဟိုဖြုတ်လိုက်ရင်လဲအတံထွက်တတ်ရမယ်အတံတွေကိုအမျိုးမျိုးခြိုက်တွေ့လောက်ဆောင်နိုင်တဲ့စွမ်းရည်ကိုနော် phonemic awareness လို့ခေါ်တယ်။နောက်တစ်ခုက phonics phonics နဲ့ အခု phonics သင်ရမလား phonics မသင်ရဘူးလားเนาะအမိပါရှင်အခုကျမ teacher တို့คิดတော့ว่า solution phonics သင်ရ teacher တို့ကိုယ်တိုင်လည်း phonics မသင်ခဲ့ရပါဘူး teacher တို့ဘယ်ချိန်じゃมาเนาะ teacher english major တက်တော့มาเอ่อ linguistics ဘာသာရပ်มาเอ่อ ပါခလ <laughs> phon ေ phonics and phonology ဆိုရက်ဘာသာယက်ကို teacher တို့เนาะ phonology ဆိုရက်ဘာသာယက်ကို teacher တို့တစ်ခုအနေနဲ့ယူရတယ်အဲ့ဒီအချိန်ကြာမှာအတန်တွေကိုလိုက်ပြီးတော့တကယ်တမ်းထွက်ဟိုဘယ်လိုမျိုး organ เสียงอ่ะဘယ်လိုအတန်တွေကိုထွက်ရင်ဘယ် organ เสียงอ่ะသုံးရတယ်ဆိုတာမျိုးကိုเนาะ teacher တို့လေ့လာသင်ယူခဲ့ရတာဖြစ်တယ်เนาะတက္ကသိုလ်ယောက်မှာအဲ့တော့အခုခေတ်မှာတော့မဟုတ်တော့ဘူးခုခေတ်ခလေးတွေကเนาะအဲ တချို့ကမြန်မာနိုင်ငံအခြေအနေကိုပြောရအောင်เนาะအခုခေတ်ကလေးတွေကမြန်မာနိုင်ငံမှာလည်း phonics phonics ဆိုတာဟိုက phonics ဖွင့်လိုက်ဒီက phonics ဖွင့်လိုက်ね phonics ကြီးအများကြီးဖွင့်ပြီးတော့ကလေးတွေဟာเนาะ expand ကိုအခြေခံပြီးတော့မှ spelling pattern တွေပေါင်းတတ်လာတယ်เนาะအတန်တွေခုနဖြုတ်တယ်ထုတ်တယ်ပေါင်းတယ်เอ่อ substitute အစားထိုးတယ်အဲ့ဒါတွေအကုန်လုံးလုပ်တတ်နိုင်တဲ့စွမ်းရည်တွေကိုတည်လာတာဖြစ်တယ်ဒါကြောင့် phonological awareness phoning တိုင်ရင်ပိုနိနစ်ကတိုင်ရင်တွေကိုသိရှိတာပိုနိ క్స్ ကအတန်အတွက်နည်းစပယ်လင်းပက်တန်တွေကိုစောင်းနေကိုစလုံးပေါင်းတာဝေါ့တွေနဲ့သိတာအကုန်လုံးကိုတီချယ်ရောဒါနားလည်ဖို့လိုအပ်ပါတယ်เนาะနောက်တစ်ခုသိဖို့တွေလူသေးတယ်เนาะဒါတွေလည်းဆိုရဲခံကြရောဟိုင်းဝါနာเนาะတီချယ်ရောဆီလ်ဗာလို့ခေါ်တယ်အတန်တတန်เนาะအတန်တတန်ဆိုတာတိုင်ရင်ပြောတာမဟုတ်ဘူးเนาะစကလုံးဝေါ့ရဲ့အတန်တတန်ဥပမာဆိုရင် အမ oner လို့ပြောလို့ရှိရင်အတန်းနှစ်တန်းဖြစ်သွားပြီ oner เนาะ honorable အတန်းလေးတန်းဖြစ်သွားပြီเนาะအဲ teacher ရော young ဆိုရင်အတန်းတစ်တန်းပဲ younger ကြရင် silver နှလုံးဖြစ်သွားပြီအတန်းနှစ်တန်းဖြစ်သွားပြီအဲ့ဒါမျိုးတွေမှာเนาะဝနတလုံးနဲ့มาပါတယ်เนาะတရအခရနဲ့၎င်းနောက်မှာပါရှိတယ် ghee အခရဒီနေရာမှာဆိုလို့ရှိရင် teacher ကသရတန်က a ဒီမှာ uh not that f เนาะ x ဆိုတဲ ए, ့အသံနဲ့ ck ဆိုတဲ့ခအသံနဲ့เนาะ x ဆိုတဲ့အသံဒီအရာကို teacher က rhyme လို့ခေါ်ပါလားเนาะ now onset ဆိုတာရှိတယ်ရှေ့အသံ न, နော်အတန်ရဲ့ဒီ rhyme unit ရဲ့ရှေ့မှာရှိတဲ့အတန်ကို onset လို့ခေါ်တယ်အဲ့တော့ကလေးတွေကိုသင် onset ကဘာလဲ rhyme ကဘာလဲအဲ့ဒါတွေကိုဖြဲချထုတ်ဖို့တွေ့ထုတ်တတ်ဖို့တွေ့တီချယ်ရောလေ့ကျင့်ပေးရမှာဖြစ်တယ်နော်နောက်တစ်ခုက silver silver မှာအတန်တရအတန်တရအတန်ပါရှိတော့နော်စကားလုံးတစ်လုံးဆိုရင် silver လို့ခေါ်တယ်စကားလုံးအပိုင်းတစ်ခုဥပမာ honorable ဆိုရင် စကားလုံးကတလုံ र र းမဲဒါပဲမဲ့အပိုင်းပိုင်းလိုက်ရှင် onorable လေးကုရှိတယ်နော်တရသံပဲနှစ်ခုပါလေလေးကုပါတဲ့အစိုက်စကားလုံးရဲ့အပိုင်းလေးကုရှိတယ်စကားလုံးကတော့ဘဖြစ်လဲဥပမာ cat ဆိုရင်နော် cat cat တလုံးမဲဝနသံတလုံးခုန honorable ဆိုလို့ရှိရင်ဝနဗန်လေးလုံးနော်အဲ့ဒါမျိုးတွေကိုခလေးတွေကိုသင်ပေးဖို့လိုတယ် now ဒီက uh, uh, no? oh, ောအလစ်တရေးရှင်းအလစ်တရ eh, ေးရှင်းကဟိ e ုတီချာတို <laughs> <S s ့ငငယ်တုန်းကတော့ဆော့တယ်လေเนาะဟိုရှင်းမော်ရှင်းတဲရှင်းပြေးပါဆိုလားเนาะထားပါတော့အဲအဲ့ဒါမျိုးရှေ့ကအစဗန်တွေဖြစ်လေစတူတဲ့စကားလုံးတွေမြတ်စကားလုံးတွေကိုတီချာတို့က alliteration လို့ခေါ်ရဲ့เนาะအဲ့ဒါဒီချယ်တို့ကမြ мян နေเนาะဟို frequency ရအောင်လေးမြ мян ဖတ်နိုင်ဖို့လေ့ကျင့်ရင်ဒီချယ်တို့ alliteration น no? ี่အများကြီးကိုလေ့ကျင့်လို့ဒီချယ်ဟိုတုန်းကတော့စုထား example <laughs> တွေစုထားတာအများကြီးရှိတယ်အခုတော့ make ပုံเนาะ bouncing ball တို့ donut เอ่อ duck တို့เนาะအဲ Uh, red roses เนาะ pinky and red roses တို့အဲ့လိုမျိုးတွေအကုန်လုံးဟာ alliteration နဲ့ဆိုင်ပါတယ်เนาะ rhyming ကာရန်ခိုက်စကလုံးကြီး song long เนาะเอ่อဥပမာ cat bat cup sat เนาะ tall 哦え、さてဖြင့်ကိုင်ရန်နေကိုင်ရန်ဆာအတန်နေတူတာကိုဒီချယ်တ no? e ို့ကကိုင်ရန်ဂိုက်စကလုံးများလို့ခေါ်ပါတယ်။အဲ့တော့ဒီတာမနိုလော်ဂျီတွေကိုနားလည်ပို့လေလိုအပ်ပါတယ်။เนาะအဲ့တော့ခုနဒီချယ်ပြောပြီးဘီ phonological awareness မှာကြတော့အပိုင်းနေခုနကအပိုင်းနေ့လေးငါးပိုင်းရှိတယ်။ now phonological awareness เนี le, no? an, no? ่ยเอามาอเปိုင်းนี่แทบเดียวคွဲทาบาได้ลูกดิเชပြောแก่တယ်บဏบိုင်းလင်းဆိုတော့2บိုင်းရှိတယ်เนาะအဲ့တော့ phonology လို့ပြောแก่တယ်ကဒီမှာ나အ딴เนาะ나တဲ့ဟိုျောက်တဲ့အ딴နေเนี่ยဒီเชတို့ကဘာဖြစ်လဲအလုတ်လုတ်ရရတယ်เนาะဟိုလုပ်ငန်းကို phonological awareness လို့ခေါ်တယ်အဲ့တော့ number 1ကတော့ what စကားလုံးတွေကိုသိရဥပမာဆိုလို့ရှိရင် i am hungry i is สะกะล้งตะလုံး m ตะလုံး hungry ဆိုရဲအဲ့တော့ i am hungry လို့ပြောလိုက်ရင်စကားလုံးသုံးလုံးပါတယ်ဆိုတာသိရအောင် the elephant is big the elephant is big ဆိုလို့ရှိရင် the the elephant is big စကားလုံးလေးလုံးပါတယ်ဆိုတာ clear သိရအောင်เนาะနောက်တစ်ခုอ่ะ teacher ခုน่ะပြောပြီးပြ rhyme ဆိုရဲกายันစကားလုံးนี่သိရมั้ย alliteration လို့ခေါ်တဲ့ sheet အတန်တူတဲ့စကားလုံးนี่သိရ sand band เนาะ เออဒီမှာ funny friend เนาะနောက်တစ်ခါ silver ဝဏ္ဏ၄ဘယ်လုံးရှိတယ် cow boy เนาะတစ်လုံးစီရှိတယ် planet စကလုံးကတော့တစ်လုံးပဲဒါဗိမေ planet ဆိုရယ်เอ่อဝဏ္ဏ silver ကဘာဖြစ်လဲနှလုံးဖြစ်သွားပြီเนาะအဲ့ဒါကိုသိရမယ်နောက်တစ်ခုကတော့ teacher တို့ခုနပြောပြီးပြီ on set ခြေစုံစကလုံးဟိုတရအံရဲ့ เน่นอกกะสะกะล้องบ่ฮู้อะหล่ากูไร้มุลุขอเด้อဒီဘက်ကตระดันရဲ့ရှေ့ရှေ့ကสะกะล้องကိုတီချယ်ရိုအွန်ဆက်လို့ခေါ်တယ်နောက်တစ်ခုကဖိုနင်းအဝဲเนสခုနကပြောပြီးပြီဖိုနင်းဆိုတာအတန်ရင်းနေအဲ့ဒီအတန်ရင်းတွေကိုတစ်ခုစီခွဲပြီးတော့သိတာเนาะ CAT cat မှာဆိုရင်ခတ်တန်ရဲ့แอတ်တန်ရဲ့ ฉดังนั้นสรุปไอ้ตันทั้งลုံးปาร์เลยสร้าโอ้คွဲจาติอ๋อคลีดิโบทีเชอร์โหตินไปได้เมลิชินไปได้เนาะอะห่าดิอาลุงติมาคลีอ่ะฟอนโลจิคอลอะแวร์เนสยาเลยลุเปี่ยมเมอะร่อไอ้ห่าดิอ่ะเบยเหยมาเลยเออร์ลี่อะกูลิเทอซีสเตจมาคลีดิโหลิชินไปหามาဖြစ်ပါတယ်เนาะอะร่อ え、继续とめ、sentence เนาะ。คุณน่ะか word มา I see a girl I can hop เนาะ。Now ဒီမှာ rhyming ဆိုရင် head နဲ့ get เนาะ。ဒီမှာ solution ရှင်း uh goat and boat oh ဒီမှာကြာတော့ bad နဲ့ girl ကြာတော့ rhyming မဟုတ်တော့အဲ့တော့ rhyming နေလေ့ကျင့်ပို့လေเนาะ uh teacher တို့ internet ထဲမှာစာအုပ်ဒီအများကြီးပဲเนาะအမေဆုံးမှာလဲစာအုပ်ဒီအများကြီးဝယ်ရဝယ်လို့ရတယ်ဟုတ်ပြီအဲ့တော့စာအုပ်ကဝယ်ရတာဈေးကြီးတယ်ဆိုရင် teacher တို့ free စာအုပ်ဒီအများကြီးရှိပါတယ်เนาะအဲ့ဒါဒီကို teacher တို့เนาะအခလေးတွေနဲ့လေ့ကျင့်ပြပို့လို့ပါတယ်เนาะ alliteration ဒီမှာเนาะဒီမှာဆိုလို့ရှိရင် အဲအဒီတယ်တော့เนาะဒီ same sound ပေါ့เนาะရှေဆုံးစချင်းထွက်တဲ့ဟာကအဲ same sound ဒီမှာတော့ same sound မဟုတ်ဘူးเนาะဒီမှာ silver မှာ solution rocket rocket နှလုံး nose တလုံး elephant elephant ຕົງລົງเนาะအဲ့ဒါမျိုးຄະ lê ດີเนาะດັ່ງນັ້ນ onset နဲ့ rhyme နဲ့အကြောင်းပြောပြောပြီ။အဲ့တော့ phonemic awareness အ딴တွေကိုဖော်ထုတ်တဲ့เนาะ teacher တို့ bat bad မှာ but at bat get ဆိုရင် cut at cat long girl l on n k a เนาะဆိုရင်ງ້າຕັນຊິເລໂຊເລອຈານကို teacher တို့ຄະ lê ດີ呃 ကိုကောင်းကောင်းနားလေပို့အတန်နေဇကလုံးနေဆက်သွဲမှုအတန်နေနေเนาะအဲဒါခေါ်လဲဘဲဘဲဇကလုံးဟာဘလို့အတန်ထွက်ရှိလဲဆိုတာကိုနားလေအောင် teacher ကို phonemic awareness ဖြစ်အောင်လုပ်ပေးရမယ်အဲ့တော့ phonemic 44လုံးရှိတယ်เนาะနောက်တစ်ခုကအဲ့ဒီ phonemic awareness လောက်ပို့ဆိုလို့ရှိရင်တန်ရင်တစ်ခုချင်းခုန့ဘို့เนาะဘို့ န no? really no? uh, no, no? uh, ော်အဲ့လိ <inaudible> ုအတံမျို <coast> းတွေကိုတစ်ခုချင်းကိုလည်းသိရမယ် blending ရောဆက်လိုက်မယ်เนาะ for a no fan เนาะအာဆိုတော့ဥပမာအာ but l oo blue စသဖြင့်เนาะဒါရောဆက်တာတန်ရင်တွေကို segment လုပ်လိုက်မယ်ဖြဲလိုက်မယ်เนาะဖြဲမယ်ဆိုလို့ရှိရင် but l blk เนาะ a c k black ဆိုတာမျိုးခွဲထုတ်ရမယ်ထပ်ပေါင်းမယ်တန်ရင်းကိုဥပမာစလို့ရှိရင်အ o a t out g အတန်ထည့်လိုက်မယ် go b အတန်ထည့်လိုက်မယ် boat စသဖြင့်တိရမယ်တန်ရင်းများကို delete လောက်ရမယ် delete ဆိုတာဖြုတ်မယ်ဆိုလို့ရှင်လေဘယ်အတန်ကိုဖြုတ်ရင်ဘယ်လိုအတန်ထွက်မလဲဆိုတာကိုလေ့ကျင့်ရမယ်အစားထိုးရင်ဘာတွေဖြစ်မလဲဆိုတာကိုအဲ့တော့တန်ရင် phonemic awareness လောက်ဖို့ဆိုရင် teacher တို့ကဟောဒီလုံငန်း6ရပ်ကိုခလေးတွေနဲ့အမြင်မ်းလေ့ကျင့်ပြဖို့လိုတယ်เนาะဒီဟာကရိုးရှင်းတဲ့ဟာဒီဟာကပို့ပြီးတော့မှဖြစ်လေခက်ခဲတဲ့အဆင့်အထိကို teacher တို့ရောက်သွားတယ်เนาะအဲ့တော့ ก็ตันชินอ่ะอล่วยซုံးมั้ยป่ะเนาะดิมาတွေ့လားဒါ டி ချယ်ရူခုနာဟာကိုပြန်ပြောထားတာဖြစ်တယ်เนาะအဲ့တော့ဒီမှာဆိုရင် cat ကို m နဲ့အစားထိုးလိုက်မြတ်ဖြစ်သွားမယ် stop ကို l နဲ့အစားထိုးမယ် slop ဖြစ်သွားမယ်အဲ့စာစသဖြင့်ပေါ့เนาะဒီလိုဟာမျိုးလောက်တက်သွားပြီဆိုရင် phonemic awareness ကောင်းကောင်းရတယ်အဲ့တော့ phonemic awareness ရဖို့အတွက်ဆိုလို့ရှိရင် டி ချယ်ရူက phonics တွေသင်ရမယ်သင်ရင်းတွေကိုမဖြစ်လေ သင်ရမယ်နော်အတန်ကိုလေ့လာရတဲ့အလုတ်တွေကိုအများကြီးလုပ်ပြရမယ်နော်ဒါကြောင့် phonemic awareness လောက်ဖို့ဆိုလို့ရှိရင် teacher တို့ဒီမှာနော်ဒီမှာစိတ်ဝင်အဲအဲ့တော့ teacher တို့ကနော်ဒီအတန်တွေကိုမှတ်မိဖို့ဆိုလို့ရှိရင်ဒါကြောင့် phonics သင်တဲ့အခါမှာနော်ပထမဦးဆုံးအတန်ကိုနမူနာထွက်ပြရတယ်ပြီးလို့ရှိရင်အဲ့ဒီအတန်ကိုအမူအရာနဲ့လုပ် နော်ဥမာ steak ဆိုရင်啊 snake ဆိုပြီးတော့လောက်တယ်เนาะအဲဘာခေါ်လဲ fly so forth and so fly ဆိုပြန်တဲ့အမူအရာ ਨੇ เนาะအဲ့တော့ဟိုဘာခေါ်မလဲဒီ phonics song စီကိုကြည့်လိုက်ရင် understand မှာကြည့်လိုက်လို့ရှိရင်เนาะ teacher တို့အမူအရာနဲ့လောက်တယ်အတန်ကိုအမူအရာနဲ့သူတို့တင်တယ်နောက်ပြီးလို့ရှိရင် blend လောက်မယ်เนาะ blend လောက်ပြီးရင်အဲ compound noun ပေါ့เนาะဥမာဆိုလို့ရှိရင် rainbow เนาะနေ ian, ာက်တစ်ခုက blank လောက်မယ်တစ်ခုချင်းတစ်ခုချင်းကို silver တစ်ခုချင်းကိုป้องပြီးတော့ back ဆိုပြီးထွက်ခိုင်းမယ်နောက် similar sound น no? ี่มาဥ map thin then เนาะ thick สะดิพินအဲ me, ့라မျ o, ိ ine, ne, ုးတွ re, ေကိ are, no? di, ုလုတ်ပေးမယ်ပြ co, aro, ီးလို့ရှင့ ma, ်အဲ့လိုမျိုးအဆင်းအဆင်းနဲ့ tin นี้တွေအဆင်းအမိုင်းရှိပါတယ်เนาะအဲ့ဒါဒီဒါကြောင့် phonics ကို teacher တို့ကလေးတွေကိုသင်ကိုသင်ပေးရပါမယ် phonics ကို အဲ့တော့ phonics ကိုဘယ်ချိန်သင်မလဲလို့မေးလို့ရှိရင်ခလေးတွေเนาะ၃နှစ်ခွဲเนาะတချို့ခလေးတွေဆိုရင်ဘာသာစကားဖွံ့ဖြိုးမှုအရင်းဉာဏ် net เนาะခလေးဆိုလို့ရှိရင်ဒီချယ်တို့၃နှစ်ကစလို့ရတယ်ပုံမှန်ဆို၃နှစ်ခွဲလောက်ကစပြီးတော့မှဒီချယ်တို့ phonics ကိုစပြီးတော့သင်ပေးလို့ရပါတယ် a b ab c d ဆိုပြီးတော့မှเนาะ a, a, ay, no? a, o, a b c uh, no? uh, no? uh, d စလုံးတွေကိုထောက်ထောက်ပြီးတော့ a b c d အလွတ်ရအောင်အရင်သင်တာဖြက်เนาะအတန်ကိုအခြေခံပြီးတော့အရင် phonics ကိုအရင်တွားပါလို့ဒီချက်အဲ့အရင်ပြုတ်ခြင်းပါတယ်เนาะဒီမှာစလုံးမှတ်တတ်ဖို့ phonics เนาะအဲ့တော့ phonics တို့ phonemic awareness တို့ဟာဒီချက်တို့ phonological awareness ကိုဖြစ်စေတယ်အဲ့ အပိုင်းနေဖြစ်ပါတယ်ဒါကြောင့် phonics ကိုအသံထွက်နဲ့เนาะစာဟွာကို spelling ကိုเนาะ teacher တို့ဒါကြောင့် phonics ကိုကောင်းကောင်းရထားတဲ့ကလေးဟာ spelling ကိုလေ spelling မှာလဲအကောက်နေစာဖတ်တဲ့အခါမှာလဲ reading speed လဲ мян နေ fluency လဲကောက်နေ accuracy ဆိုတော့เนาะတိတိကြကြစလုံးကိုဖတ်တတ်တာလဲကောက်နေအတွက်ကြောင့်เนาะ reading skills ရ e re no? ဲ oh, go, ama, uga, o, ့အခ e e, ja no? uh, ြ le, ေခံဟာ phonics ဖြစ်ပါတယ်။ဒါကြောင့်ခလေးတွေကို phonics မြများလေ့ကျင့်ပြပါเนาะ။အဲ့တော့ phonics ကိုသင်တဲ့အခါမှာ teacher တွေကအလွတ်ကျက်တာမဟုတ်ဘဲねခလေးတွေကိုတချင်းလေးတွေခုန teacher ပြောတဲ့အမှုရာလေးတွေเนาะဒီအဲဘာခေါ်လဲကိုကိုလက် kinesthetic ဆိုတဲ့ကိုလက်လှုပ်ရှားမှုလေးတွေနဲ့เนาะခလေးကို ဒါခါလေး init ဆွဲအောင်ဒီချယ်လိုလေ့ကျင့်ပေးရမှာဖြစ်တဲ့စာကိုအလွတ်ကျက်ခိုင်းဖို့မဟုတ်ပါဘူးเนาะအဲ့တော့เนาะ reading skill ကဒီမှာเนาะ အခြေခံတီချာတို့ခုတနေ့ကပြောပြီးပြီဟိုတနေ့စားအမြဲတမ်းပြောခဲ့ပါတယ် attention တို့နော်ဟိုနားထောင်တာတို့မြင်တာတို့ကြားတာတို့နော်အဲမြင်တဲ့ဟာကိုအုတ်နောက်က process no? လုပ်တာတို့ပြောတာတို့နော်လက်တေးတွေနေကင်ထွယ်ပြီးတော့လုပ်တာတို့နော် let us uh, see ရေးတာအဲ့ဓာမျိုးဒီ attention no emotional stability ဒ e, ါတွေဟာ foundation skill ဖြစ်ပါတယ်ပြီးရင် phonological awareness phonemic awareness phonics အဲ့ဒီ phonics ရတော့မှ teacher တို့က fluency ကောင်းကောင်းစာကိုဖတ်တတ်မယ်ဖတ်ပြီးရင်လည်းမဖြစ်လေကောင်းကောင်းနားလေเนาะဒါကြောင့် teacher တို့เนาะ readin မှာ same solution ခလေးတွေကို phonics သင်ပေးဖို့ phonics နဲ့လေ့ကျင့်ပေးဖို့အရေးကြီးပါတယ်เนาะ phonics သင်ပေးဖို့လူတီချာပြောလို့ရှိရင်တီချာတို့အာဘာခုံမလဲအမြဲတမ်းအမြဲတမ်းအရိုးဆွဲနေတယ်เนาะအတန်ကိုလေဟိုဘယ်လိုခုံမလဲအလွတ်ကျက်တယ်လိုက်ပြီးတော့အတန်ကိုရေးတယ်အဲ့ဒါမျိုးမဟုတ်ခဲနဲ့เนาะတီချာတို့ဟာ phonics ရဲ့ စနစ်တက ja, oh no, ျပေါ့နော် sorry စနစ်တကျတဲ့ဤအစ်စ်နေ့အတိုင်းတစ်ချင်းနေကိုလက်လှုပ်ရှားမှုတွေ ਨੇ เนาะတခါလေပေါ့ဟိုလက်ရဲ့လှုပ်ရှားမှုတွေ ਨੇ เนาะတခါလေအုတ်နောက်ထဲမှာ process ဖြစ်အောင်တင်ပေးပါเนาะ traditional เอ่อ for เอ่อ phonics นี่ดิလည်းအများကြီးရှိတယ်ကြိုက်တဲ့ phonics ဒီကိုတော့มาဒါပေမဲ့အဲ့ဒီนี้အတိုင်းတစ်ဖြစ်လေစနစ်တကြတင်ပေးဖို့လိုပါတယ်เนาะ teacher တို့အခုအတုံးများတာတော့ Jolly Phonics တော့ね Oxford Phonics တော့ね Oxford Phonics ကเนเนလေးပို့ပြီးတော့လွယ်လွယ်မလားသူဒါခုန်လေကိုကြိုက်ရကြိုက်ရပေါ့เนาะတายရတายရပေါ့အဲ့လိုမျိုးຕົงနေရှိပါတယ်ဒါကြောင့်เนาะအခု teacher ပြောပြီးပြီး satat myaw mu swai yi sa phat mu swai yi ko klei ri the early literacy stage ma yauk sei chin yin phonemic awareness loup pay ya me phonics yi ti aung loup pay ya me a ri ya ma vocab ko twa me kaung kaung ma phit le fluency comprehension ko ya aung phat ti do na le aung twa ma phit par me no a rao คุณน่ะ phonemic awareness ပဲပြောပြော phonics ပဲပြောပြော phoneme นี่ phonics တွေမှာအာနေလို့ရှိရင်ねစာဖတ်ချင်းစွန်းညီမှာအာနေပါလေတဲ့เนาะစာမဖတ်တတ်ဘူးနောက်တစ်ခါ spelling ကိုအာကောင်းစီတယ်တဲ့เนาะနောက်တစ်ခုကဒီချက်คุณပြောတယ်เนาะ mental process မှာလုပ်တဲ့အခါမှာคุณကเนาะ song နေ အဲအဲတချင်းတန်ညီချေတို့ကိုလဲလှုပ်ရှားမှုတွေအမှုရာတွေ ਨੇ လှုပ်ချင်းအဖြစ် process မှာတင်ထားတဲ့စကလုံးတွေအဲ့တော့အုံနောက်ထင်မှာ image ဒီဆွဲထင်ပြီးတော့မှเนาะ neuro langchain ညီကောင်းကောင်းဆွဲခဲ့ပြီးဆိုလို့ရှိရင်ညီချေတို့ပြန်ထုတ်တဲ့နေရာမှာလွယ်လွယ်ကူကူရှော့ရှော့ရှူရှူနဲ့ပြန်ထုတ်နိုင်တယ်ဒါကြောင့်เนาะခလေးတွေကိုအခြေခံကောင်းအောင်စနစ်တကျတင်ပေးဖို့လိုအပ်ပါတယ်เนาะဒါကြောင့်တည်တည်ချာချာစနစ်တကျ ပေးဖို आ, ့เนาะအဲ့လိုမတင်ခဲ့ရတဲ uh, ့ခလေးတွေမှာတုံး0 40ရောက်တိုင်းကကျွန်တော် reading skill မှာအားနည်းတယ်လေเนาะအာနောက်တေးသေးခြားခြားခုနကကြိုချယ်တို့เนาะဒီ speech မှာအားနည်းတဲ့ delay ဖြစ်တဲ့ကလေးတွေကိုလဲเนาะတည်တည်ခြားခြားလေ့ကျင့်ပေးခဲ့လို့ရှိရင်ねနောက်ပိုင်း reading difficulty စေကလည်းကွဲပြားရောက်ပါတယ်ဆိုလိုချင်တာကเนาะအလုံး display ကိုပြန်ထုတ်လိုက်လို့ရှိရင် phonics ေ phonemic awareness တွေကိုစနစ်တကျသင်ပေးပါ နော် traditional အလွတ်ကျက်လို့အလွတ်ကျက်မှတ်တာနဲ့အပေးလို့မရဘူးတည်တည်ချာချာသင်ပေးဖို့လိုအပ်ပါတယ်အဲ့တော့တီချာတို့အဲ့လိုမျိုးတည်တည်ချာချာသင်ပေးဖို့ဆိုလို့ရှိရင်ဘလိုနည်းတွေနဲ့သင်မလဲနော်ဘယ်လိုမပေါ်နိုင်ဘူးနော်အ သင်မဲ့နီးတွေရှိပါတယ်အဲ့ဒီသင်မဲ့နီးတွေတဲမှာเนาะ teacher တို့ကနံပါတ်1ခလေးတွေကိုရုပ်ပု ल, ल ံနဲ့ပြည့်စစ်မြများတုံးပါတဲ့เนาะပြည့်စစ်စရရင်ပြည့်စစ်ကိုဦးစားပေးတုံးမယ်ပြည့်စစ်မရတော့မှာရုပ်ပုံနဲ့တုံးမယ်เนาะဓာတ်ရအတွေ့အကြုံကိုရပါစေတဲ့နောက်ထိတွေ့ခြင်တွေ့ပြီးတော့เนาะလှောက်ရှာပြီးတော့အဲလှုပ်ပါလက်တွေ့တွေ့ အလုပ်ငန်းတွေများများလုပ်ပါเนาะနောက်တစ်ခါ sensory အាយុ5ဘားကိုတုံးပြီတော့မှာအဲ sensory literacy ဖြစ်ပါစေเนาะခလေးရဲ့စိတ်ဝင်စားမှုနဲ့လိုအပ်ချက်ကိုအခြေခံမှာခလေးတွေရဲ့လှုပ်ဆောင်ဖွင့်ကိုပေးပါခလေးတွေရဲ့စူးစမ်းလူစိတ်ကိုနှိုးဆွပေးပါတဲ့เนาะဒါကြောင့်ပုံနဲ့ပစ္စည်း3ခုအမယ်နံမ1အတံ နော်ဒီမှာအတန်နဲ့เนาะတီချယ်ရိုးဆိုရင်အမြင့်အတန်ကိုပြောမယ်ဆိုရင်ခလေးအဲ့ဒါအဲ့ဒါအဲ့ဒါကြောင့်တီချယ်ရိုးကဟိုအိုင်ကွန်တက်တူဘာလို့ကအရင်အရေးကြီးတယ်ဆိုတော့အဲ့ဒါပြောလာတော့တာ။ဒါကြောင့်လဲဆိုတော့အတန်ကိုနမူနာပြမယ်ဆိုလို့ရှိရင်တီချယ်ရိုးကနော်နှကန်းလှုပ်ပုံတော့သွားအနေထားဟောရှားအနေထားဟောခလေးတွေကိုတေသချာချာမြင်အောင်បဖြစ်လေတီချယ်ရိုးလှုပ်ပြမှာခလေးတွေကလည်းတီချယ်ရိုး ਨੇ ဟို ကထက်ထဲလိုက်လုပ်နိုင်မှာဖြစ်တယ်ဒါကြောင့်မလို့เนาะဒီခလေးတွေကိုเนาะတီချေရို့เนาะတေးချာအိုင်ကွန်တက်ကြရဖို့အရေးကြီးရယ်ဒါကြောင့်အတန်းတွေကိုတည်တဲ့စွမ်းကြီးเนาะအတိပယ်ပေါ်တဲ့စွမ်းကြီးဟာတဲ့အခု early လေအဲဒါခေါ်လေဒီဒီဒီ early emergent literacy stage မှာစတင်ဖွံ့ဖြိုးလာပါတယ်တဲ့เนาะအဲ့တော့ decode လုပ်နိုင်တာဘယ်ချိန်မှလဲခုနက phonological awareness ရှိမှ ရှိချင်းပုံမှာ multile အဲ့တော့ phonological awareness က umbrella တဲ့အဲ့ဒီအောက်မှာဆိုရင် phone name နဲ့ phone nick ဆိုအကုန်ပါတယ်အဲ့ဒါတွေဟာအရင်အရေးကြီးတယ်เนาะဒါကြောင့် letter နဲ့ စလုံးနဲ့အသံရဲ့ဆက်စပ်မှုကိုတဲ့ phonological awareness စွင်ယူရှိမှာတိနိုင်တယ်တဲ့เนาะအဲ့တော့ရေးထားတဲ့စကားလုံးတစ်ခုကိုဖတ်လိုက်တယ် decode လုပ်တယ်เนาะအုံနောက်เทမှာအတ္တိပဲဖော်ရမယ်အသံထွက်ဖို့ဆိုလို့ရှိရင်တဲ့ phonics ကိုကောင်းကောင်းသိရမှာဖြစ်တယ်ဒါကြောင့် phoning နေတလုံးအဲ့ဒါကြောင့် teacher တို့เนาะ jolly phonics ဆိုရင် a b c d အသံကိုအစဉ်လိုက်မတင်သွားဘူး s နဲ့ s တ် เนาะไอ้หลูမျိုးအသံတွေကိုအဲ့တော့ तू ကအုတ်စု5ခုလားမသိခွဲထားတယ်ပေါ့เนาะအုတ်စုတစုတစုတစုเนี่ยตွားတယ်5ခုလုံးအသံนี่ติดตွားไปဆိုလို့ shift तू က basic phonics ကိုยัดตွားไปလို့ဟိုยัดตွားไปပေါ့เนาะအဲ့ဒါပြီးတော့มา advance level ကို तू ကเสร็จตွားดาဖြစ်တယ်เนาะအဲ့တော့จောင် phonics ကိုตีပို့โหลเนาะနောက်တစ်ခုอ่ะเอ่อคลีดิฮะเนาะสะกะလုံး စကားလုံးကျော里里်ွားမှုเนาะအရေးရအဖက်ရစကားလုံးကျော်ွားမှုတွေလိုအပ်ပါတယ်တဲ့เนาะဗောဟာရကျွဲလေးလေးစာဖတ်ဆွရင်မြန်လေးလေးဖြစ်တယ်เนาะဒါကြောင့် vocabulary စကားလုံးကျော်ွားမဲ့ games စီ activity စီကစားနိုင်ပြီးအများကြီးလုပ်ပြရမယ်တဲ့เนาะ teacher တို့ what word လို့ခေါ်တယ်เนาะဒါကြောင့်မို့လို့เนาะဒီ international school တွေရဲ့ school ဘာခေါ်လဲဟို classroom နေမှာဆိုလို့ရှိရင် สระกล้องนี่อมายิ่ฉိတ်ทาเรเนาะ what เอ่อ word wall ลูกขอเลยอะหาวเนาะตูรู้ติตึนติไถเตสระกล้องนี่อกုံลงโหอเปเยดเมียนเนยะอองฉိတ်ทาเรดามาหมอลูกสิยิงเอ่ออติตะคุเลสซันตะคุเต็มเหมอะหรีมาชีเดนิววอคบูลารีดิซอลูสิยิงแลคลีดิญินตาอองฉိတ်ทาเรสะตะเพียน what wall โกทาบาเรนัยยันมาสระกล้องนี่ฉိတ်ทาดานอตะคุกา what such เนาะ what such ဆိုတာတော့ teacher တို့ဟို puzzle ကစားတလို့ပေါ့เนาะဒီမှာစကလုံးတွေအများကြီးပေးထားမြဲအဲ့ဒီစကလုံးတွေထဲမှာဥပမာ blue ဆိုတဲ့စကလုံးရှာခိုင်းတယ် friend ဆိုတဲ့စကလုံးရှာခိုင်းတယ်เนาะနောက်တစ်ခုက word family တွေကိုမြများတုံးပါတယ်ဥပမာ ant end ဆိုတာကိုရဲ့เนาะစကဟို family တစ်ခုမှာဆိုလို့ရှိရင် want pond sand နော်အာ land land ဆိုပါတော့เนาะ wand wand land land sand sense ဆိုပြီးတော့မှเนาะ teacher ဟို addition ထပ်လုပ်လိုက်လို့ရှင်စကားလုံးတွေအများကြီးပွားလာတယ်အဲ့လိုမျိုး word family exercise တွေလည်းအများကြီးရှိတယ်နောက်ကလေးတွေကိုတိုင်းကိုเนาะအဲတိတ်ရတယ် teacher oscillate သွားတော့မှာကလေးလေးတယောက်က teacher ကိုလက်ဆွဲပြီးတော့มาခေါ်လာသူက key ဆိုတော့အဲ ခတ်တန်ကို तू อ่ะရ oui, ဲ into, ့เนาะခတ်တန်ကိုရဲ့ဟို तू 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 อ่ะစွဲရမလဲ तू तू စာအုပ်ထဲမှာ तू อ่ะ what book ဆိုတဲ့เนาะသူတို့မှာကိုပိုင်းစကလုံးလေးတွေကိုတိန်းတဲ့စာအုပ်ကလေးဖန်တီးထားရတယ်အဲ့ဒီစာအုပ်ကလေးပေါ့เนาะအဲ့ဒီစာအုပ်ကလေးမှာ तू อ่ะဘာစွဲရမလဲဆိုတော့ तू ကြရတဲ့အတန်ခတ် ခါတန်းဆိုတော့အဲ့ခါတန်းเนี่ยစက္ကလုံကိုသူရှာမတက်ဘူးလေသူပုံဆွဲဖို့ဆိုလို့ရှိရင်မလုပ်ရမလဲအဲစက္ကလုံကိုသိရမလဲဆိုတော့ဒီချက်အနာလေးလက်ဆွဲပြီးတော့มาဒီချက်ဒီချက်ဒီချက်နားကိုဟိုရောက်လာတယ်ဒီချက်ပုံပေါ်มาလာထိုင်တယ်ထိုင်ပြီးရင် तू อ่ะဗာလုပ်လဲဆိုတော့เนาะ तो ဒီချက်ကိုအဲ့ဒီစက္ကလုံကိုထောက်ပြရင် so ล่ะ help me ဘော तू ကူညီတာဆိုတော့ဒီချက်ကเนาะအဲမပြောဘူးเนาะပြောလို့ရှိရင်ဘာဖြစ်သွားလဲ အာအလကားဟ no? ိုသူ့ကိုသူ့ကိုစဉ်းစားရမယ်လေနော်သူကခတ်တဲ့နည်းထွက်တဲ့စက္ကလုံးကိုစဉ်းစားစဉ်းစားဖို့ဆိုတခြားတဲလွန်စားပဲပြီးတယ်နော်တဲလွန်စားတဲလွန်စားဘယ်လိုပြီးလဲဆိုတော့တို့အခမ်းဝမှာနော်ဂျင်းနဲ့ log ရှိတယ်နော် log ဆိုရသက်ခာတာမဟုတ်ဒါပေမဲ့ log ဆိုတာမြင် तू อ่ะဒါเน่ဆက်ဆက် associate လောက်ပြီးတော့ဘာကိုမြင်မလဲ key ဆိုတာမြင်မြင်ဆိုရင် key ဆိုတဲ့ပုံကို तू ဆွဲတက်มั้ยဆိုတော့အဲ့တီချာကလိုက်ပြီးတော့အခန်း裡面มาအခန်းမှာပစ္စည်းတွေကိုလိုက်ကြည့်ခိုင်းပြီးအဲ့ဒီနားရက်တဲ့အချိန်ကျတော့တီချာ prompt လောက်ပြီးလိုက်တယ်သူ့ကိုเนาะ log ဟိုတော့တုတ်တုံလေးကို log ကိုတီချာကခိုင်းအာအဲ့တော့မှ तू ကခေါင်းကိုဒီလိုရိုက်ပြီးတော့มา तू တိ့သွားပြီးပေါ်စခတ် तू နေရာ तू ပြေးပြီးတော့มา key ဆိုတဲ့စကားလုံးကိုအဲ top ปุ๋งนี้โอ่ชั้นปุ๋งนี้โอซွဲပြီးတော့มาตุ๋ဆ่าออกมาติกတ်เนาะအဲ့ล่ะမြို့ခလေးတွေဝတ်ဘွတ်ခ်စုအဲ့တော့ဆိုလိုဂျင်နာကเนาะဒီ စကလုံးလीအတန်တန်လေးကိုမှတ်မိဖို့အတွက်ကိုခလေးကိုတိုင်အလုပ်လုပ်ရပြီးတော့ခလေးကိုတိုင်စဉ်းစားရတယ်စဉ်းစားပြီးတော့အဲ့ဒီစဉ်းစားမှုကိုဆွဲမြေ့အောင်လုပ်အတွက်ပကြီလေးဆွဲခိုင်းတယ်စက်လုံး cut and paste လိုခိုင်းနေစသဖြင့်လုပ်ငန်းတွေအများကြီးလုပ်ရတယ်ဆိုတဲ့အကြောင်းလေးကိုပြောပြခြင်းတာပါအဲ့တော့ခလေးတွေကိုတိုင် word books ဒီဖန်တီးထားရတယ်เนาะနောက်တစ်ခုကအာ word building exercise ပေါ့เนาะဥပမာဆိုရင်ဒီထဲမှာ keyword ชาวารุเนาะอุปมาဆိုလို့ရှိရင် musicals နဲ့ပတ်သက်တဲ့ဟာတွေเนาะအဲဂီတနဲ့ပတ်သက်တဲ့ဟာတွေမှာဆိုရင်ကိုွေး keyword ရှာခိုင်းတာလို့เนาะအဲနောက်တစ်ခါလေးကြလို့ရှိရင် teacher တွေက words တွေကိုဟိုဖြတ်ထားမယ်เนาะဖြတ်ထားပြီးလို့ရှိရင်အဲ့ဒီ words တွေကိုเนาะဟိုသွားရှာခိုင်းတာလို့เนาะအခန်းနဲ့မှာပတ်ပြီးရှာခိုင်းတာဥက္ကစားနီးလေတွေပေါ့เนาะ now alphabet books တို့เนาะ now illustrating books တို့ เออสาติยกป่มนี่ကိုကတ်ထားပြီးတော့အဲ့ဒီအောက်မှာထွက်တဲ့ဟိုยกပုံရဲ့အပံအစဆလုံးလေးကိုကတ်ခိုင်းတာတို့အဲ့ဒါမျိုးတွေအများကြီးဖြစ်ဖြစ်လေလုတ်ပေးခြင်းအပြင်ခလေးတွေရဲ့ဟိုဝဟာရာကိုလဲကျွယ်ဝစေမယ်เนาะ games activity စေနဲ့လုတ်တဲ့အတွက်ကြောင့်လဲခလေးတွေကပျော်မယ်เนาะနောက်တစ်ခုကအတန်ထွက်ပြီးစဖတ်ပါတဲ့ เนาะเออซาพัดได้ขนาดแล้วตรู้ไม่พัดตัดได้ยังบดูพัดป่ะมันแหละหลูชี้ก็บาเพลย์พัดป่ะบามั้ยเนาะอะแล้วคลีดิโกเตยๆช้าๆไอ้นี่มาซาโกอ่ะพัดป่ะณีเดเฉยๆเนาะยกปงโกป่ะมั้ยแล้วคลีดิเนี่ยถอกมั้ยเนาะดิมาตะโลงชิ้นบาเพลย์ถอกมั้ยสะโลงก็ไม่พัดตัดติไดออตูหาจิโลอลิฐละธีดิโกเนาะ ချ້າတော့မှာဖြစ်တယ်အဲ့ဒီယာနေစပြီးတော့မှာသူတို့ကเนาะအဲတီချယ်ရူဥပမာအားဖြင့်เนาะတီချယ်ရူသူ့မြေတန်းဖတ်စာတော့ကเนาะတီချယ်ကလေးတွေဆိုလို့ရှိရင်ဥပမာအဲပန်းကလေးများပြွင့်တော့မီဖူးရန်ဝင်းလိုချီ နော်အဲ့ဒီကြံရည်လေးရာမြင့်တာရောက်ပြီဆိုရင်တို့ကအလွတ်မဖြစ်လေဖတ်သွားတယ်ဘာစုကြားရတာမြားတာို့နော်မြားတဲ့ခါကျတော့တို့က listening က effective ရထားတဲ့တွေ့ကြောင်တို့ပြန်ပြီးတော့ဟိုရွတ်ဆိုတတ်တာစက်လုံးကိုတိတိဖတ်တာမဟုတ်ခင်းနေအဲ့ဒီအဆင့်တစ်ဆင့်နော်တို့ရောက်သွားတယ်ပေါ့နော် ဒါကြောင့်နောက်စာအုပ်တွေမှပါတဲ့ social communication မှာဖားကလေး၃កောင်စုဖားလေးတယောက်နဲ့တယောက်ဘယ်လိုစကားပြောလဲစသဖြင့်เนาะကိုရီကเนาะ region ပေးလို့ရတယ်နောက် text အမျိုးအစားအမျိုးမျိုးเนาะကလေးတွေ fiction နဲ့ဟိုပုံပြင် story တွေเนาะ fairy tales စီအမျိုးမျိုးเนาะဒန္တာကြီးတွေအမျိုးမျိုးဖတ်ပြီးမယ်ဒါပေမဲ့เนาะ teacher တို့ကလေးငယ်လေးလေး shop หม้ายๆជីជីเนี่ยสะလုံးแน่ๆပါแหละหาเนี่ยซะပြီးတော့มานาวคลีแน่ๆเลဖွင့်อยู่ตู้เย Grade Elite ปอนเนาะဟိုต่ําတ်ทาได้สาออกดีต้องหมู่อยีជីပါတယ်นาวไอ้หลိုမျိုးပြောได้เฉยๆมาทีเชอร์ว่าเมโกเมโกไม่ไม่ပါเนี่ยปုန်พัดป่ะเลยပြောได้เฉยๆมาคณะเล่ยัดပြီးတော့ตูรุ่ยเนาะอินเทรสกูเล่เอ่อဘာခေါ်လဲ ဆွေးဆောင်ရကြရတယ်သူတို့ရဲ့စူးစမ်းမှုကိုလေနှိုးဆွပေးရကြတယ်သူတို့ကိုစဉ်းစားစေတဲ့အနေအထားမျိုးလေဖြစ်စီပါတယ်ဒါကြောင့်မို့လို့အဲဒီလိုမျိုးအခွင့်အလမ်းတွေများများပေးပါเนาะဆဖတ်ချင်းအမျိုးအစားတွေအမျိုးမျိုးရှိတဲ့အတန်ထွတ်ဖက်မလား ሼ ရီလုပ်ခိုင်းမလားဂိုက်ဒက်ရီဒင်းလုပ်ခိုင်းမလားတေးရောက်ချင်းဖတ်ခိုင်းမလားအတန်ဒိတ်ဖတ်ခိုင်းမလားဆိုပြီးတော့မှတီချယ်ရိုအမျိုးမျိုးရှိပါတယ်เนาะကိုကလေဖွံ့ဖြိုးမှုအစစ်နဲ့ကိုက်ညီတဲ့လုပ်ငန်းတွေကိုတီချယ်ရိုပေးလို့ရကြပါတယ်เนาะနောက် you <laughs> ဆပ်ဖြင်းအစင်တင်ဖြစ်ဖို့အတွက်ဆိုရင်တချင်းရုပ်ပုံပုံပြင်းစမယ်အဲ့ဒီတဲမှာပါတဲ့အဝှုထုအရာဝှုထုလေးတွေရုပ်ပုံလေးတွေလေဘ်တက်ပြီးတော့ဖတ်ရွေးပြောပါလောက်ခိုင်းမယ်ဟန်ဆောင်ဖတ်ခိုင်းမယ်လက်ညှိုးထောက်ပြီးဖတ်ခိုင်းမယ်ကိုယ်တိုင်းအတန်ထွေဖတ်ခိုင်းမယ်เนาะအဲ့ဒီမှာအရေးကြီးတာတော့เนาะဖတ်ဟေ့ဆိုပြီးစာအုပ်နဲ့ခလေးနဲ့ပြစ်ထားဖို့မဟုတ်ဘူးကိုယ်ကိုယ်တိုင်းနားမထိုင်ပြီးတော့ကုမီလမ်းညွှန်မှုပေးရမယ်ထောက်ပံ့အားပေးမှုတွေပေးရမှာဖြစ်ပါတယ်ခလေးဖတ်လို့ရသွားပြီဆိုတော့အိုး high five เนาะเอ่อဒီအတန်ထွက်ကလေးထွက်တာတိတ်ကောင်းတာပဲစသဖြင့်တီချာရို့အားပေးမှုလေးရရမှာဖြစ်ပါတယ်เนาะနောက်တစ်ခုကအဲ့ဒီအဆင်ကနေကိုယ့် ਨੇ အတူစာဖတ်တဲ့အဆင်ကနေ self directed เนาะကိုကိုယ်တိုင်ဦးဆောင်ပြီးတော့ဖတ်တဲ့စာဖတ်ခြင်းဖြစ်အောင်တီချာရို့ အဲပြကုံးလေသူကအဲ့လိုအခြေမျိုးတွေတတ်မှတ်ပေးရမင်းပုံမြင်စာအုပ်စာရွက် market calendar နေထားမင်းပုံမြင်စာအုပ်ထဲကရုပ်ပုံလေးတွေကူးဆွဲမယ်ပြီးရင် तू 啊 story ကို तू 啊သူ story းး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 း ပါခေါ်လေ online မှာ read aloud stories အများကြီးအများကြီး youtube ထဲမှာเนาะအဲ့ဒါတွေကိုကိုယ်ကဥပမာဆိုရင်ကလေးတွေကိုအဲပါခေါ်လေတက်တ í ရှိစေချင်တယ်ဆို courage and battered stories အများကြီးထွက်လာလိမ့်မယ်အဲ့ဒီဟာတွေကိုတနေ့တစ်ပုတ်ဖြစ်လဲနားထောင်နိုင်အောင်လေ့ကျင့်ပေးပါเนาะကိုယ့်ရဲ့ပတ်ဝန်းကျင်ကလေးရဲ့ပတ်ဝန်းကျင်ကိုယ်အိမ်မှာเนาะ print rich environment ဖြစ်အောင် အာတီချယ်ရူဘာခေါ်လဲဒီစာအုပ်တွေ ਨੇ အများကြီးရှိအောင်တီချယ်ရူငငယ်ငငယ်လုံအောင်ဟိုတီချယ်မြီးလေးငငယ်ရအောင်ဆိုလို့ရှင်တီချယ်ရူစရန်ကုန်ကနေတီချယ်ရာလေစာအုပ်ကိုပုံလိုက်တယ်เนาะတခါလာရင်စာအုပ်ကနှစ်ပုံလောက်ပါတယ်เนาะဒါဆိုရန်ကုန်မှာစာအုပ်ဟိုမြန်မာဘွတ်ခ်စင်တာမှာလေတခါလေဝယ်ရင်ဟိုဘာခေါ်လဲစဟိုစာအိတ်တိတ်အလုံးက1000လို့3000လို့ပဲတည်ရယ်စာအုပ်တွေအများကြီးပါတယ်เนาะအဲ့ဒါကြောင့်တီချယ်က အဲ့ဒီလိုမျိုးပုံနဲ့ပုံနဲ့လာပြီးခလေးပြဲချင်းပြဲပါစေသူရှိမှပုံလိုက်ချပြီးတော့သူကြိုက်တဲ့စာအုပ်ကိုသူရွေးနိုင်အောင်တီချယ်ရုကအဲ့ဒီလိုပကဝင်းချင်းဖန်ပြီးပေးတယ်အခုကြကြပြန်တော့เนาะအခု6နှစ်9နှစ်ဖြစ်ပြီးကျောင်းတက်ပြီးဆိုတဲ့အခါကျတော့ဟာတီချယ်ရုအိမ်နာမှာ library ရှိတယ်เนาะ library ကိုတပတ်တစ်ခါသွားကိုယ်သွားရတယ်เนาะသွားပြီးခုမှဖတ်တဲ့ဟာရှိတယ်အိမ်ကိုပြန်ငားလာတယ်ငားအုပ် နော်တပတ်ကို၅အုပ်စဉ်တစ်နှစ်တစ်အုပ်ပေါ့နော်အဲ့ဒါမျိုးဖြစ်အောင်ဒီချယ်တို့လေ့ကျင့်ပေးတယ်နော်နောက်ခုနဒီချယ်ပြောသလိုကတ်ဘုတ် ਨੇ နော်အထူ ਨੇ ဘာဆိုတော့ခလေးရဒီဟိုတားတဲ့စာရွက်ဆိုတစ်ခါလေကျလက်ရှက်တတ်တာရှိလေစုတ်ပြဲတတ်တာရှိလေအဲ့ဒါကြောင့်ကတ်ဘုတ်ဘုတ် ਨੇ လှုပ်ထားတဲ့ဟိုစတိုရီဘုတ်တွေအဝတ် ਨੇ လှုပ်ထားတဲ့စတိုရီဘုတ်တွေ ਨੇ မိတ်ဆက်ပေးပါနော် now သကလေးတွေကိုလက်ညှိုးနဲ့ညှို့ပြမယ်ရိုးရှင်းလွယ်ကူတာနေစမယ်เนาะ grind နေ alliteration နေပါတဲ့ရှားအုပ်တွေကိုရှားပြီးတော့ဖတ်ပြမယ်ခလေးอ่ะခလေးอ่ะလေးတခါသေးနေမရအောင်เนาะ तू อ่ะအဲ့ဒီရှားအုပ်ကိုဟာပြင်အမြဲတမ်းအဲ့ဒီရှားအုပ်ကိုတော်တော်ဆွဲလာပြီးတော့လာပြီးတော့ဖတ်ခိုင်းနေဖတ်ပြပါစိတ်ရှိပါဟာဟိုနေ့ကဖတ်ပြီးသားပဲလေးဆိုမဟုတ်ပါနေเนาะ तू ထက်ခါထက်ခါ तू तू ဘာခေါ်လဲ satisfy ဖြစ်သွားတဲ့အထိဒီချယ်လိုဖတ်ပြပါเนาะခလေးကိုပျော်ရွှင်မှုပေးပါစိတ်ဝင်စားမှုကိုဒီလိုစဖတ်ချင်းနေနှိုးဆွားတဲ့အလေးချိန်ကိုလောက်ပါเนาะအဲ့ဒါကြီးမလောက်ခဲ့ဘူးဒီအရွယ်မှာမလောက်ခဲ့ဘူးဆိုရင်เนาะခုနှစ်နှစ်ရှစ်နှစ်ရှိပြီတကယ်စဖတ်ရရတော့မယ်စအုပ်ကိုဖတ်ရရတော့မယ်အချိန်မှာသူတို့လုံးဝလုံးဝစအုပ်ကိုကရင်တောင်ကရင်မဟို ठी အောင် ठी တောင် ठी မှာမဟုတ်ပါဘူးเนาะအဲ့တော့အဲ့လိုမျိုးလေးဒီဟို โอ้เล่ขึ้นไปบ่าเนาะอะห่าจาทีเชอร์รู้ဒီမှာဆိုရင်လဲကနေ గా ဒန်တက်တုံးဟာဆိုလို့ရှိရင်အိမ်ရနေစာအုပ်တနေ့တို့တအုပ်ထည့်ပြလိုက်ရတယ်เนาะသူတို့မှာဘာလဲဆိုတော့စာဖတ်တဲ့အချိန်ရှိတယ်ခလေးတွေတယောက်တယောက်ကဖတ်တဲ့အချိန်မှာနောက်တယောက်ကနောက်အုပ်အုပ်စုကပဲဖြစ်လဲနားထောင်နေเนาะ reading time ဆိုတာကိုတတ်တတ်အချိန်မှာလဲလေ့ကျင့်ပေးပါတယ်เนาะအဲ့ဒါကြောင့်မလို့ทีเชอร์တို့အဲ့တော့ခလေး တီချယ်ရူတွေဟာနော်စတอรี่လေးဟိုတီချယ်ရူရဲ့ကာရီကူလာမှာပေါ့နော်ပုံပြင်လေး၅ပုတ်၁၀ပုတ်လောက်ကိုတနည်းလုံးလုံးသင်နေတဲ့အချိန်မှာဒီကခလေးတွေကပုံပြင်စာအုပ်ကိုတနည်းကိုနော်အိမ်မှာဖတ်ကြောင်းမှာဖတ်ဆိုရင်အုပ်တရလောက်ဖတ်ဖြစ်ပါတယ်ဆိုတဲ့အကြောင်းလေးကိုအဲ့လိုကြွားဝါပါတယ်ဆိုတဲ့အကြောင်းလေးလေးပြောပြချင်းတယ်နော်အဲ့တော့ အစောပိုင်းစာရေးတတ်မှုကိုအထောက်ကူဖြစ်စေတဲ့ပတ်ဝန်းကျင်ကိုဖန်တီးရအောင်အစောပိုင်းစာရေးတတ်မှုသူကပုံမြင်နေမြင်ပြီးဆိုရင်အဲ့ဒီထဲရည်ပုံတွေကိုကူးဆွဲမယ်ခြစ်မယ်เนาะ కలరింగ్ လုပ်မယ်ဒါဟာရိုက်တင်အတွက်အထောက်ကူပြည့်တဲ့ပတ်ဝန်းကျင်ပဲဖြစ်ပါတယ်เนาะအဲ့တော့တီချယ်တော့ကเนาะအဒီအစောပိုင်းเนาะအလစ်လစ်တရစီစကေး၄ကိုခုနအပေါ်မှာဖော်ပြခဲ့တဲ့စကေး၄ကိုရအောင်လုပ်ပေးမယ်အဲ့လိုလုပ်ပြီးဆိုရင် let's ပလက်ချေ el el ာင်းလေးတွေတတ်မှာဖို့လို့ရเนาะဒီလို coloring လုပ်ဖို့လို့ရဒီလိုမျိုး rhymes တွေ nursery rhymes တွေဆိုဖို့လို့ရ alphabet dict sound တွေလည်းလုပ်ဖို့လို့ရ story ဖတ်ပြဖို့လို့ရเนาะအဲ့ဒါအပြင်ကိုခုနကဒီချက်ပြောတဲ့ block for reading เนาะစာဖတ်ချင်းကိုနှစ်တက်အောင်လုပ်ပေးထားဖို့လိုပါတယ်เนาะအဲ့လိုလုပ်ပေးဖို့လိုပါတယ်အဲ့တော့စာဖတ်ချင်းကိုနှစ်တက်ဖို့ဆိုလို့ရှိရင်တဲ့ เนาะอตันถั่วผัดสีจินอ่ะปฐมฉีแลนเนี่ยเนาะเออไอ้หลอผัดสีจินหูกาเนี่ยเนาะเหลวสีเด้ញ่ําสีเด้เด้ပြီးတော့เนาะຄະ lê ດີကို motivation ပေးတယ်เด้ပြီးလက်ခါຈາກတော့တပြေးပြေးเนี่ยຄະ lê ဟာနားလည်လာတယ်ສະກະລົງ đi บะဖြစ် લે เอ่อจွေว่ะလာတယ်เด้เนาะအဲ့ာမျိုးလေးດີຄະ lê ကိုလေ့ကျင့်ပေးပါเนาะအစកောင်းมาสิเด้เนาะ routine နေတိုင်းနေတိုင်း ปု vezes, euh, oh, that, uh, beach, ံမ mm ှန hmm. mm ်ผัดบาสาวอุดิเมี้ยนๆทาไปบาเนาะสะกะล้องเลี้ดิเนี่ยโหอเมียนอันอึดอจงเมี้ยนๆยาบาซิเนาะวอร์ดเซซ้อมเนี่ยสะกะล้องเนี่ยอตันเนี่ยโหกางๆเนาะโห100มีเอากะซ่าดาดิเมี้ยนๆหลุดไปบาเด้เนาะรอบตะคู่อ่ะรอสายี้จินอะกุดีเชดีวอร์ดซี้ปอเนาะดริฟติงไทม์ลิสเนี่ยคำนี้โดดริฟติงสื่อว่าดีอาร์เนาะดรอว์อิงเนี่ยดิแบบกะ writing เนาะ writing ကိုပ <aran> ေါင <ira> ်းထားတာပုံစွဲမဲ့စာရေးမယ်ပေါ့เนาะအဲ့တော့စာရေးဖို့တီးတန့်ချိန်ပေးပါတဲ့เนาะစာရေးဖို့တီးတန့်ချိန်ပေးပြီးဟေ့ဆိုရင်ကိုယ်ခလေးတွေကိုเนาะပွာလုံးကလေးဝိုင်းဆက်ဆက်အဲဟုတ်တယ်ကိုကတော့ဝိုင်းဆက်ဆီနေတယ်သူ့ရဲ့လက်ကမတန်ပါရင်မဝိုင်းဆက်ဘူးအဲ့ဒါမဝိုင်းဆက်อ่ะခေါင်းလာလို့ဆိုပြီးတော့သူ့ကို အမေကရိုက်မယ်ဆိုလို့ရှိရင်ဒီမှာ तू ကမပြောရွှင်တော့ဘူးเนาะမပြောရွှင်မှုစိတ်ညစ်သွားမယ်ရေးတာကို तू မရေးကျင်တော့ဘူးစိတ်ဓာတ်ကျသွားမယ်ဆိုလို့ရှိရင်ဒီချယ်တို့ကเนาะဒီချယ်တို့ရဲ့យឺជက်လဲမမြောက်ဘူးအဲ့တော့ဘလို့မျိုးမိပါတီစိတ်မစောပါနဲ့เนาะခလေးတွေဟာဖွံ့ညှို့မှုအဆင့်နဲ့ใกล้ညီတဲ့လုပ်ငန်းကိုပဲသေးပါအဲ့တော့စာရေးခြင်းပါဆိုရင်ဒီမှာတွေ့လား ทีมาตู้อึดเนี่ยดูชื่อเลยเนาะดีปုံเลี้ดิเว้จี้ไล่ลงชิงคลีดิฮะล่ะทีเอ้อดีโลอึดนี่โหฉิดดีฉิดเด้ยะดีเด้คลีโหวาล้นทวพี่รอไวๆเยไข่เองเบลูมาไวมาบ่ฮู้เนาะเอ๊ะนี่โลเว้ทีมาอึดนี่เนาะอิ่มโซ่งชื่อเด้เอ้อเลเย่หลาซีจินเนี่ย နော်အဲ့ဒီလရေလှရဲဆိုတဲ့အစ်စင်ဟာကွန်ဗင်းရှင်းနယ်စပယ်လင်းနဲ့ဆန်တန့်စ်ရိုက်တင်ကဟိုနောက်ဆုံးမှရောက်တယ်အဲ့ဒီအစ်စင်ဟာနောက်ဆုံးမှရောက်တယ်ဆိုတော့မိဘတွေသဘောပေါက်ပါเนาะအဲ့တော့ခလေးကိုပုံနှိပ်စလုံးနဲ့တစ်ထက်သေးညီအောင်လရေကိုလှဖို့ဆိုလို့ရှိရင်เนาะလိကျင့်မှုတွေအစင်စင်အများကြီးလိုပါသေးတယ်အဲ့ဓာတွေအတွက်ချိန်းယူပြီးတော့မှစိတ်ရှိပါเนาะ ရတဲ့အခါကျတော့ teacher တို့ pre writing skill လို့ခေါ်တဲ့เนาะဒီမှာဟိုချစ်ဒီချစ်เนาะဓာမျိုးတွေကိုများများပြေးလို့ပါအဲ့ဒါကသူ့ရဲ့เนาะအဲဘာခေါ်မလဲသူ့အစ်စ်နဲ့သူဖွံ့ဖြိုးနေတာဖြစ်တယ်เนาะအဲ့ဒီအတွက်ကြောင့်မလှရကောင်းလားเนาะမမှန်ရကောင်းလားဆိုပြီးတော့အပြည့်မတင်ပါနဲ့เนาะဒါကြောင့် pre writing skills စီကိုအရင်ဆုံးလေ့ကျင့်ပေးပါเนาะ ဆိုင်ချင်းအကျိုးဆွေးနည်ဆိုတာခဲရံနေကိုကောင်းကောင်းခြင်နိုင်ဖို့ပုံဆွဲတတ်ဖို့စလုံးနေဆာရည်ဖို့အယောင်ခြేတတ်ဖို့အဲ့ဒီအတွေ့ဆိုလို့ရှိရင်လက်ချောင်းလေးတွေတတ်မာဖို့ဖြစ်လေလူရဲအဲ့တော့လူရဲအတွက်เจ้าเนาะ teacher တို့ကအဆောအစောပိုင်းမှာခဲချစ်ရာတွေများများလုပ်ပေးမယ်เนาะဒီမှာဒီမှာ teacher ပြထားတယ်เนาะပထမအူဆုံးဆိုရင် scribble ပြီးမှအပေါ်အောင်ပြီးရင်เบไดပြီးရင်เนาะ sawy ဒီလ um ိ no? of Usually, y, so ုမျိုးအဆင့်အဆင့်เนาะဆွဲဆွဲတတ်တဲ့အာဘာကိုလက်စထရိုးတွေကိုเนาะဆွဲတတ်ဖို့လိုအပ်ပါတယ်အဲ့ဒီအဆင့်မတိုင်းမင်းねတီချေရူကဘာလုံးလေးဝိုင်းဝိုင်းရေးရမယ်လို့เนาะကယ်လာရင်းဆိုရင်အံမလီအယုတ်အဲထဲမှာဘာခေါ်လဲအပြင်မထွက်ဖေးဘေးထွက်ပြီးဆိုဩပြီးကိုကเนาะအဲ့ဒါမျိုးတွေမဟုတ်ပါနဲ့အဲ့တော့ developmentally appropriate เนาะဖြစ်အောင်ဆိုတာကိုအခြေန်းကောင်းနေမှာစဉ်းစားပါအဲ့ဒီဟာကเนาะ เอ่อโกอ่ะดีอเสไม่อยากเตยูคลีอ่ะไม่ลุกไห้ไม่สูยงอออสิหมู่เปลี่ยนซินมาเนาะเปลี่ยนซินมาเปลี่ยนปี้แล้วเล่ขึ้นไปบาเนาะดังจ้าหมุนโลจัตตาฤดิโกเนาะจัตตาฤดิอนุสัยกายะภุญโยหมู่ฤดิเนาะขึ้นไห้ผู้ด้วยก็ละช้องนี่ตําบุนี้묘สงเนี่ยหลบไปมั้ยเนาะหลบไปผู้แอคทิวิตี้เสเลยอายาสิเออแฮนด์สเตรงเนาะต่อแต่คะดีอ่ะแฮนด์สเตรง craps သောက်ကြိုင်နိုင်တဲ့အရာတွေဒီလို tensor grip ဆိုတော့เนาะလက်မနယ်လက်ညှိုးနဲ့เนาะဒီမှာ teacher တို့အဲကိုင်နိုင်တဲ့ဟာမျိုးတွေเนาะ hand hand strength တွေကောင်းအောင်အဲ့ဒီလေ့ကျင့်ခန်းတွေအများကြီးလုပ်ပေးဖို့လိုပါတယ်အဲ့ဒါဒီဟာ teacher တို့ထွီထွီထူးထူးလုပ်เสียမလိုပါဘူးကြားရင်းနဲ့လှုပ်သွားလို့ရပါတယ်เนาะဒါကြောင့် fine motor skill တွေကအောင်လုပ်မယ်နောက်ကဘိုင်လက်ထရယ်ကိုအော်ဒီနေရှင်အဲ့ဒါဒီချက်ပြောခဲ့ပြီးပြီအငြေန်းခလေးတွေကိုနော် exercise လေ့ကျင့်ခန်းတခုလုပ်မယ်ဆိုရင်ခန္ဓာကိုယ်ရဲ့ mid line နော်ဟိုဘက်ဒီဘက်နော်အဲ့ mid line ကိုကြော်ပြီးတော့အဲလုပ်ရတဲ့ exercise တွေလေ့ကျင့်ခန်းတွေများများလုပ်ပါဒါမှဘိုင်လက်ထရယ်ကိုအော်ဒီနေရှင်တွေဟိုဘာဖြစ်ဥုံတော့ကဘယ်ချံရောညာချံရောမြတ်တာဆိုတာဖွံ့ဖြိုးမှဖြစ်တယ်နော် ပြီးတဲ့အခါကျတော့ဒီလက်ကောက်ဝတ်ရဲ့တည်ငြိမ်မှုကိုလဲလောက်ဖို့ stability ကိုလဲလောက်ဖို့လိုရဲเนาะပြီးတော့စောက်ကြိုက်နိုင်မှုเนาะစွမ်းအားเนาะစောက်ကြိုက်နိုင်မှု grip လောက်နိုင်တဲ့စွမ်းအားလဲကောင်းဖို့လိုရဲအဲအားကြာခလေးတွေကိုဒီလိုမျိုးလုံလန်းလေးတွေကိုမြားမြားပြင်ပြေးပါเนาะဒီလိုနေချင်အဲ teacher တို့ဟိုဆရာမတွေဆိုရင်เนาะခလေးတွေဒီလိုဆော့ပြီးဆိုရင်เนาะအမေတွေဆိုလဲတိုင်းရမှာဟိုအဖြစ်တော့ပဲဖြစ်လဲ အမလေးမထုတ်ပေးခြင်းမထုတ်ပေးပါစားစားပါเนาะဒီလိုမျိုးစေးရောက်ချွေပြီးတော့ creativity ကိုလည်းအားကောင်းစေတယ်เนาะဒီမှာ cut and paste ဆိုတဲ့เนาะအာဘာခေါ်လဲမြတ်ပြီးတော့ဒီမှာဟို corner ကတ်တဲ့ activity စီလဲမြန်းများလောက်ခိုင်းပါเนาะခဲတံတွေကိုလည်းကြိုက်သလိုစုတ်ကံဒီအရွယ်မှာเนาะ pencil grip မရသေးဘူးမရရင်ရတဲ့သလိုစုတ်ကံပြီးတော့ဖြစ်လေအမေလုတ်တလို့လုတ်ပေးပါเนาะ တွေ့တဲ့နေရာမှာတွေ့တဲ့နေရာမှာเนาะတွေ့တာနဲ့เนาะတီချယ်ရိုးလမ်းမမှာလဲအဲတီချယ်ရိုးခလေးကိုလေ့ကျင့်ပေးလို့ရတယ်လက်ချောင်းလေးတွေတန်မာပုံเนาะတီချယ်ရိုးဒီမှာဒုတ်ကလေးတစ်ချောင်းကင်ပြီးတော့ချစ်ခိုးချစ်တီချစ်ခိုက်မယ်เนาะအကုန်လုံးလှုပ်ပေးလို့ရတယ်เนาะဒီမှာဆိုရင်တီချယ်ရိုးဒီဒီဒီချက်ဥเนาะချက်ဥဟိုလှုပ်ထားတဲ့ချက်ဥ လိုက်ချရဲကစားนี่ပေါเนาะဒီမှာဆိုလို့ရှိရင်ကပ်ပြားလေးတွေကိုစီခိုင်းတာဒါကြောင့်ကျူးဆက်ဆက်ဥမာဆိုရင်အစေးရနေအပင်ပေါင်ရင်เบကပ်ပြားဒုတိယလာမလဲเบကပ်ပြားတတိယလာမလဲเนาะနောက်ဆုံးမှเบကပ်ပြားကိုရောက်မလဲဆိုရဲเนาะ circle เออสักกะสตอรี่ส์ซีแคทซีโนพากะลียะเอ่อบววตะตันนุเล็บปยากะลีไอ้หลือโนမျိုးสตอรี่แคทซีကိုတီချယ်ရောမြည်းမြားသုံးပြီတော့ခလေးဒီကိုဂိုင်တွေ့လုတ်ဆောင်ခိုင်းမယ်เนาะဗိုကဘူလာရီယူတွေတိုးစင်မယ်စာသဖြင့်ပေါ့เนาะဒီမှာဆိုလို့ရှိရင်အဲဒီဒီဒီမှာဆိုရင်เนาะဒီမှာပုံလေးထဲမှာဟောဒီမှာဒီမှာဟိုတွေ့တဲ့အရာဝတ္ထုလေးတွေကိုဒီဒီ กัดป๊าเนี่ยบะเพละตั้วปิ๊ดออทักค้านเนี่ยหลุမျိုးฮะไอ้ขั้นปุเนาะอุอุช่าเดนี้กะซานี้เลดีเมี้ยๆกะซาลุยะเดอะห่าမျိုးดิเนี่ยคลี้ดิเยเนาะคุณากะซาตั้นเมี่ยวหมุเนาะดิมาซื่องเบหาตู่ดาเลเนาะเบปုံก็ตู่ดะเลเบปုံก็ไม่ตู่เลบ้าจ่าวไม่ตู่ดาเลตู่เรลุเปียวลุชิง which ตัวแต่ same ဆိုရင်ဟောဒီမှာဒီအစိမ်းရောင်နဲ့ဒီအစိမ်းရောင်ကို तू อ่ะตูเลยလို့ပြောခြင်းပြောมั้ยเนาะအဲ့တော့ตูเลยလို့ခလေးอ่ะအဲ့လိုပြောရင်လဲဘာဖြစ်လို့ตูล่ะလဲဆိုရင်ဘာဖြစ်သွားမလဲအစိမ်းရောင်หมูလို့ตูอ่ะလို့ပြောมั้ยဟုတ်ပြီเนาะအဲ့လိုမျိုးခလေးတွေဒီလိုမျိုးတစ်ထပ်သေးตูရဲหามาတွေ့ရဲခလေးတွေမျိုးရှိသလိုဒီလိုမျိုးတွေလဲ ပါကောလေ촌ထွက်လာတဲ့ကလေးမျိုးတွေလည်းအများကြီးရှိနိုင်တယ်ပေါ့เนาะဘယ်လိုပဲဖြစ်ဖြစ်တီချယ်ရောကဟာတူတာကိုရွေးပြီးပြီးလို့ဆိုလို့ရှိရင်ပြီးပြီးအဖြေရပြီးပြီးတာမဟုတ်ဒီပုံမှန်မူကြီးပြောတီချယ်ရောကเนาะအဲစကားတွေများများပြောပြီးမြဲဘာကြောင့်လဲဘယ်လိုဖြစ်တာလဲဘာကြောင့်ဒီလိုမျိုးရွေးတာလဲစသဖြင့်เนาะကလေးတွေ ਨੇ များများပြောခြင်းအပြင်เนาะခုနကအဖော်ပြပါနီးတွေနဲ့เนาะတီချယ်ရောဒီမှာပြန်ပြောရင် a uh, literacy skills 8 skills you ေလုတ်ပေးမယ်เนาะနောက် know? တစ်ခုက phonological awareness awareness uh awareness skills you ေเนา know? ะ phonemic เ you นาะတန်ရင်းတွေသိအောင်လုတ်ပေးမယ်ဘယ်လိုလုတ်ပေးမလဲဆိုတာရှေ့မှာအမ know? ျားကြီးပြောခဲ့ပြီးเนาะ phonemic awareness ေလုတ်ပေးမယ် phonics ေသင်ပေးမယ် reading components ဖြစ်တယ်เนาะဒီဟာတွေမှာ join join ကျင်ကျင်နဲ့ရခဲ့ပြီးဆိုလို့ရှိရင်เนาะအဲကိုယ့်ရဲ့ကလေးတွေဟာ အဲဒီအစောပိုင်းကာလစတတ်မြောက်မှုဖွံ့ဖြိုးမှုအဆင့်ကိုကောင်းကောင်းနဲ့เนาะဟိုအင်းအားရှိရှိနဲ့ဖြတ်ကျော်ပြီးတော့နောက်ပိုင်းအဆင့်တွေမှာเนาะဖွံ့ဖြိုးမှုတွေအကုန်လုံးအတွက်เนาะအခြေခံကောင်းကောင်းချသွားပါလိမ့်မယ်လို့ဒီချက်ပြောချင်ပါတယ်เนาะ อเกยที่เอาป้ายมาอ่านได้เกยเลยဆိုလို့ရှိရင်နောက်ป้ายมาလေตခြားภูมิปัญญาหมู่นี้อ้าลงมาเอ่อ ठी ไก่နိုင်มาเลยเนาะအခု teacher ပြောပြပါမှာเนาะဥပမာလူတစ်ခုပြောပြပါမှာຄレတຽວเนาะကဒီဒီ literacy เอ่อဒီ emergent literacy มาอ่านได้เกยเนาะ สอนนี um ่ไม่คล้ายจ้าหน่อยสกุลนี่ ABCD ไม่ติหูสกุลเออ ABCD ต่างมาไม่ติแต่เฉยในมาเนาะอะขึ้นดูป1เตะได้สุบอ่ะเนาะป1เตะแต่อาการจ้ารอแมสมาลาบิ greater than น้อยบิลาบิตู่ไม่พัดตัดผูดิไม่พัดตัดတော့เบสเลยไม่ตรตัดเนาะเอ่อตำ่บันมาแล အဲဘ uh, no, e ာခွန်လေဘယ်ဘယ်တိရွက်ကပူကြီးတယ်လဲဆ no. no, ိ But ုတော့ပ so, ူကြီးတဲ့ greater ဆိုတာကို तू မတိတဲ့အတွက်ကြောင့် तू ကတကယ်တော့အဖြေ तू ဘာပူကြီးလဲဆိုတာကိုသိပေမဲ့ဟုတ်ဘာခွန်လေဒီဒီလို teacher ရောနော်နှုတ်အဖြေမေးလိုက်ပြီမေးလိုက်လို့ရှိရင် तू သိတယ်အဖြေက this ဘယ်တိရွက်ကပူကြီးလဲ तू ရွေးတတ်တယ်ဒါပေမဲ့ तू ကမဖြစ်လဲစပါဖတ်တတ်ဘူးလေ နော်ခုနက reading skill မရဘူး early emergent literacy မှာเนาะ sound နဲ့ letter နဲ့အဲ့ဒါတွေအကုန်လုံးသူမှာအာနေခဲ့တဲ့ခါကျတော့အခုဘာဖြစ်လဲဟိုဘာခေါ်လဲ language တေမကဘူး แมสก็ไซเอนซ์ก e no, ็มาอานะตัวเลยไอ้หนูอานะตัวได้คลีหาบาเลลุตูไม่ตัดปูอมาดิโหเบ้อูไม่กวยอูสุบาเนาะยีเสียาเปียวเยเบ้อูไม่กวยอูဆိုလို့ရှင့် तू ก็บาဖြစ်มั้ยလဲเซฟเอစတီမီยังจပြီးတော့สาကိုမလှုပ်ရှင်တော့ဘူးဘာမိမိသူ့ကိုပြောလายအင်ခတ်တီတီနဲ့ပြင်ချိန်တော့မသိဘူးပဲဖြစ်လဲเนาะစဉ်းစားအာထုတ်ရှင်လက်စိတ်မျိုး၄မရှိတော့ဘဝမှာเนาะဖန်ရှင်နယ်အက်စီကျူတစ်ဖန်ရှင်နော်စကီးလ်စီမှာလဲအကုန်လုံးညှော့တယ် คุณน่ะก็หลోမျိုး self esteem လည်းမရှိဘူး learning ဟို love to reading လည်းမရှိဘူးစာအုပ်စဝေးဝေးပဲเนาะအဲ့တော့အဲ့လိုမျိုးဖြစ်ပြီးဆိုလို့ရှိရင်เนาะအစ်မတန်မเนาะနောက်ပိုင်းကာလာဖွံ့ဖြိုးမှုတွေအားလုံးဘာဖြစ်လဲသူကထိခိုက်နေတာကို teacher တွေ့ရပါတယ်เนาะဒါနမူနာအားဖြင့်ပြောပြတာဖြစ်တယ်အဲ့ဒါကြောင့်မို့လို့ teacher တို့က early เนาะ Liter b ior b ior, literacy လိုပဲပြောပြော emergent literacy လိုပဲပြောပြောเนาะအဲ့ဒီကာလမှာရရမဲ့เนาะ skill တွေကိုအကအသုံးဖွံ့ဖြိုးအောင်ကိုကလေးတွေကိုပြုစုပျိုးထောင်ပေးတာเนาะအဲ့လိုပြုစုပျိုးထောင်ပေးမှဒါနေနောက်ပိုင်းကာလတွေမှာလွွလွဲကူကူချော့ချော့မွေ့မွေ့နေเนาะတခြားဖွံ့ဖြိုးမှုတွေကိုဟို အရှိန်ဟုတ်အရှိန်အဟုန်ပြတီတီရောက်ရောက်ねเนาะ배송ဖွံ့ဖြိုးတဲ့ကလေးမျိုးတွေဖြစ်လာမှာဖြစ်ပါတယ်လို့ပြောရင်ね teacher အကူဆွေးနွေးမှုကိုအဆုံတတ်ပါတယ်เนาะအလုံးကိုယေစုတင်ပါတယ်